新年别搞上院地里呢，新年年呀，天老八天的不难的，我今年什么到了那工作嘛呢？俺把这地拉着家伙，看有啥情况去办的，都别办了家，天哪，没啥帮助了，刚注意。那样的呀，咱家也是那面东家没把下了吗？南东南大南大五千八的，这样喽，我今年的呀，我刚打个老酒去。一年片片又守护到个老家把工作好难的好难的好难的太阳天为西门门后天三万多的还没到一路不要关心你
ဗိတိတာသာတိတိယောရဏဂောသုံးမနေတကဝါသုံးမနေတကဝါစေဆောင်သာစေဆောင်သာယတိလကိုယတိလကိုတရားနာစေတရားနာစေတရားထိုင်စေတရားထိုင်စေအလုံးပေးစေစัจฉะစေစัจฉะစေအချိန်အတွင်းပัญชาธาတိပัญชาธาတိအာလယောစွာအာလယောစွာမသလတ္တဝါဖယသုသောတောဝါဖယဣဒံမေပုံညာဣဒံမေပုံညာသာသဝေခယသာသဝေခယဝဟံဟောတုဣမေပုံညပါဒံဣမေပုံညပါဒံသဗ္ဗတတ္တနံသဗ္ဗတတ္တနံဘာစေမဘာစေမပိတရဏေနတဟအထေကသမဏကတံဥပဒတ္ထပရမတ္တသီလံဓမ္မံကရုဏကတဝါအဗ္ဗမတေနသမ္ပါတိတံကိန်းတရားဆရာတရားနှလုံးသွင်းကြတရားပဲအာယုံပြုကြယနေ့သာသနာတော်နဲ့2561ခုနှစ်မြန်မာရဲ့ဩဟာကောစာတက်ခဲ့တဲ့1389ခုနှစ်တဘောင်းလာပြည့်ကျော်33ရက်နေ့ခရစ်နှစ်2018ခုနှစ်မတ်လ14ရက်နေ့ကယင်ပြည်နယ်ကောကရိမြို့အမှတ်9ရက်ကွယ်တရာဘူးရန်လေသာကျောင်းတက်ကြီးအတွင်းရေတကာကျောင်းတက်ကြီးပရဝုံအတွင်း၌တိထားကိုယ်ကွယ်အပ်သည်ရန်အောင်မြင်မြတ်စွာဘုရားရွှေတိတော်တင်မင်္ဂလာဗုဒ္ဓမိတေကအလုတော်မင်္ဂလာတိတော်တင်ရေသချအလုတော်မင်္ဂလာအကြောင်းပြု၍ဘယင်းပြင်းနဲ့ကောကရိုက်မြို့တန်အမှုပြုလျက်မြို့နယ်တည်တည်ကြည်ပါတည်တည်ရန်ကွယ်အသည်သည်ဒေသအသည်သည်ကြောင်းတိုက်အသည်သည်တို့၌တရဏုံစံပြောဝေရမုချက်လျက်ပရိယပတိပသာသနာတောင်းဝန်နှစ်ပြားတို့ကိုကျူးစံမယုတ်ပွားများအထုတော်မူကြသည်သံဃာတော်အရှင်မြတ်တို့၏ဘုံရိတ်ကံရိတ်မေတ္တာရိတ်ဩဝါဒရိတ်တို့ကိုခံယူပြီးမြုံမိမြုံပါယမိယမ္မာယွာမိယွာပါနာယကလူချင်းမဲအပေါင်းတို့အားဥထိတ်တာပန်းစင်းလည်းရဆန္ဒကဆွမ်းအမအလူတကအလူအမကြောင့်ကကြောင့်အမဖယားတကဖယားအမဓမ္မဒါနကုသိုလ်ရှင်သည်တိတို့ပစ္စယလောကကိုခံယူကဝေယဝဇ္ဇလုံငန်းမောင်မဲ့အပေါင်းတို့လောဘဒါနကိုခံယူလည်းရန်ရန်အောင်မြင်မြတ်စွာဘုရားရွှေတိတော်တင်ဗုဒ္ဓဘိသေကမင်္ဂလာအလုံးတော်အကျိုးအထိမ့်မှနေအပြင်စေရင်ကျမပြုလို့အပ်တဲ့အမြတ်ဆုံးသောတရားအလုံးတော်ကိုပိတ်လို့ရဝဲယနေ့နှစ်ရက်မြောက်တော့ညာဒီနှစ်ရက်မြောက်တော့ညာအပေါ်၌ယနေ့ရဝေအသည့်မှာတရားနာတရားထိုင်ကြွရလာကြဝေကုန်သောအမေမညီကောင်မောင်နှမမဆွေရာမြို့တော်ယောဂီတုတ္တဆိုင်အားလုံးတို့အားဘုရားမြတ်ကျေးဇူးဆက်ဟောကြားရမည်တရားကတော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကတိပါဠိတော်ဝေကောတိမဲ့အထကရာနဲ့မဟာတိကမဟာတတိပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်
နှလုံးသားဝယ်ဖရာတဲ့တရားတော်ဒီတရားတော်ကြီးကိုမောကြလည်းမြင်မနာကြကြသည်မည်တရားမှန်ရှင်တောင်းမှုတော်တောင်းတော်ကထွက်ချာသံဃာမျိုးများစွာဘုရားရှင်ကိုယ်တော်မြတ်ကြီးဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဆရာပြာကရောလိုက်ကြပါအောင်စုနမောပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာ
အစစ်ကြီးဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာသင်္ကမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့အပ်ပါတယ်အလုံးကျမ်းမှာချမ်းသာတာသနာပြုကြုံနိုင်ကြပါစေ เมตตาอาทิตย์เมตตาวรณนาภิญชีวุตตาเมตตาปุลุปิปิสรว่าเทศธรรมะภิญพ่อจิตรสัตว์แลไปแล้วเจตสุสัตว์มาဖြစ်ပါတယ်အဲ့တော့เทศธรรมะနဲ့เจตสุสัตว์မယ်ဆိုတော့တောအလုံးသားမိမညီကောင်မမဆွေတော်မြတ်တော်များဟာ တရားအလို့တော်ပြိမဲ့တရားနာမည်ကပါတယ်လေသလောနာဝေတရားတည်ပြန်ပြောပါဦးသလောနာဝေတရားတည်အဲ့တော့ဘာလို့ဒီတရားနဲ့ဂျေဇုဆက်ချင်ရပါလဲကျွန်တော်လို့မေးရင်ဒီနေ့ကျမ်းမှာပြုလုပ်တဲ့ဓမ္မတပင်ဒီဒီကောင်းကလေးမျိုးလေတာကြောင်းတိုက်ပရဝန်ကြီးအတွင်းမှာတိသာအသိ ရန်အောင်မြင်များစွာဘုရားအားရွှေတိတော်တင်ခြင်းအလုဒ္ဓမင်္ဂလာဗုဒ္ဓဝိတေကအနေနဲ့အလုဒ္ဓမင်္ဂလာကြီးကိုအကြောင်းပြုပြီးတော့မှာစေရှင်ပြုလုပ်အပ်တဲ့ဓမ္မတပင်ပါပါဗျာဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဗတ်ပင်ညုတ္တဉာဏ်တော်ကိုအာယုံမှာအမှုပြုပြီးတော့ ကောင်းသောတန်တာပုံမှန်ဆက်လျက်ကာရဝရုံကျွတ်လက်ဆောင်မိုးကရှင်နာမြတ်ဗုဒ္ဓအစောင်းမသာသနာတော်ကြီးအရှိခတ်ဒီတန်နိုင်ပါစေခြင်းအကျိုးမှာရည်ရွယ်ပြီးတော့ဒီကနေ့နှလုံးသားဝယ်ဖရာတဲဆိုတဲ့ဒီတရားဖြင့်ကျေးဇူးစတဲ့လို့မှတ်ရမယ်နော်မှန်ပါဗျာ အဲ့တော့ဒုအာလုနာမိမညီကောင်မမဆွေတော်မြတ်တော်များဖယားဆိုတဲ့နေရာမှာဖယားနှစ်မျိုးရှိတယ်လို့မှတ်ပါပါအဲ့ဒီဖယားနှစ်မျိုးကဘာလဲဆိုရင်နမတက္ကတန်တန်တော်ဖယားနမတက္ကဘာလဲလဲတန်တန်တော်ဖယားနမနှစ်ကညံဖယား နမနက္ခပါတယ်လေနမနက္ခပါဘုရားဗန္ဓမျိုးပါလေဘုရားဗန္ဓမျိုးအဲ့ဒီနမျိုးမှာတန်တန်တော်ဘုရားဆိုတာကရုပ်ကြီးလိုခေါ်ကြီးလိုအိမ်မှာဒီသာကိုယ်ကအပ်တဲ့ဩဒေသကစေတီတော်ရုပ်ပွားတော်တကယ်ရံအောင်မြတ်စွာဘုရားအပအဝယ် ဘုရားမြန်မာနိုင်ငံအပါဝင်ကမ္ဘာလောကတကူးလုံးမှာတိသာကိုယ်ပါကြတဲ့စေတီတော်ရုပ်ပွားတော်မှန်သမျှတို့သည်တန်တန်တော်ဘုရားပါဘုရားတန်တန်တော်ဘုရားဘာလို့လဲဆိုတော့သူတော်ကားတို့ဘုံဘုံနဲ့အိမ်နေမှာကိုယ်ွယ်ထားတဲ့မြတ်စွာဘုရားဥကောင်းတော်ခြေတော်လက်တော်လက္ခဏာကြီးငယ်အတွဲအတွဲစသည်အပြည့်အသွင်းသဏ္ဍာန်တော်အားဖြင့် ဖူးရအောင်လားဖူးရမှာမှန်ပါဗျာအနန္တဘုရားအဲ့တော့ဘုရားမြန်မာနိုင်ငံဟာနည်းနည်းရရမဟုတ်ဘူးဘုရားတို့ဘုရားရှင်ကိုရမြတ်ကြီးပွင့်တော်မူပြီးတော့ဓမ္မစကဘဝတနာတုတ်တန်ဆိုတဲ့တရားဒေသနာကြီးကမဟောရသေးဘူးအရင်တော့ဘုရားရှင်ကိုရမြတ်ဘုရားဖြစ်တော်မူပြီးတော့ ရပိုင်းလေးနဲ့ရှိတယ်အရင်ဆုံးလူသားတွေကနေပြီးတော့ဖုံးမြင်ခွင့်ရတဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးမှာနံပါတ်တစ်ပုဂ္ဂိုလ်ကသုဘန္တပရမကြီးရဲ့နိဗ္ဗာန်နပါးတဲ့ကအဖေဖြစ်တဲ့ဥပက္ခ အဲ့ဒီဥပက္ခကြီးနဲ့ဘုရားနဲ့အရင်ဆုံးတွေ့တာ
ပြေတော့ဥပက္ခရာဟာအတိတ်ဥပ္ပရိယကိုကောင်းတာပဲအတိတ်လိုလိုတော့ဒီမှန်ငါးပါးကိုအောင်မြင်အောင်မူတဲ့ရှင်တော်မြတ်ဗုဒ္ဓဆိုတာငါပဲရပဲဩရှင်တော်မြတ်ဗုဒ္ဓအတိတ်လားဒါလည်းမပြောတာတန်တန်တော်ဖရာကိုသူဖူးလိုက်ရတယ်တွေ့လိုက်ရတယ်ဒါပေမဲ့ဘုရားရှင်ကိုရမြတ်ကြီးအဆုံးမဩဝါဒကိုသူရသလားဆိုတော့ရပါဘုရားသူတန်တန်တော်ဘုရားနဲ့တော့တွေ့လိုက်တယ်ညံဘုရားဝန်းနဲ့မှမကိန်းလိုက်ဟုတ်ပြီနော်မှန်ပါဗျာနောက်တစ်ခါဒုတိယတွေ့လာတာမြန်မာနိုင်ငံသားတပုတ်တန်နဲ့ပန္ဒီကာဘုရားအိန္ဒိယနိုင်ငံဗုဒ္ဓဂယာကိုရောက်တဲ့အဲ့ဒီတပုတ်တန်နဲ့ဗန္ဓိကာဘုရားရှင်ကိုရောင်မြတ်ကြီးရှေ့ဥစွာတွေ့လို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားအပ်တဲ့တရားကိုအရင်ဆုံးနာကြားဝင်ရတဲ့လူသားတွေကဆိုရင်တပုတ်တန်နဲ့ဗန္ဓိကာကအရင်ဆုံးဟုတ်ပါဗျာရင်းရင်းနှီးနှီးဘုရားနဲ့ဘုရားရဲ့တရားတော်ကိုရင်ထဲမှာကိုင်ဝတ်ခွင့်ရလို့ဘုရားနဲ့အရင်ဆုံးဆွေမျိုးတော်ဝင်ရပြီတော့မှနှလုံးသားမှာဖယားတဲခွေရလိုက်တာမြန်မာနိုင်ငံသားမှန်ပါဗျာအဲ့ဒီမှာရင်းရင်းနှီးနှီးနဲ့ဖယားရှင်ကိုရောင်ကြီးဟောကြားတဲ့တရားတော်တွေကိုနာကြားခွင့်ရတော့ကုံတိုင်းညီနောင်တပုတ်တနဲ့ဗန္ဓိကာကအဲ့ဒါသူတို့ဟိုဒေနာပြန်မယ်ပေါ့ပြန်မယ်မြန်မာနိုင်ငံကိုပြန်လာမှာပေါ့နော်မှန်ပါဗျာအဲ့တော့တင်ဂုတ်ကရကိုပြန်လာမယ်ဆိုတဲ့အခါကျတော့အဲ့ဒီမှာဖယားရှင်ကိုရောင်ကြီးပြန်ပါလာရင်းရင်းနှီးနှီးပေါ့အမှန်လူလုံးပြောမှဆိုလက်ဆောင်တောင်းတာလက်ဆောင်တောင်းတာအဲ့ဒါမြတ်စွာဘုရားရှင်လက်ဆောင်တော့မြတ်စွာဘုရားကလေအမေအနာတကန္တဉာဏ်တော်ကြီးနဲ့ကြည့်ပြီးတော့ငါမြန်မာနိုင်ငံကိုမြတ်စွာဘုရားအနာတကန္တဉာဏ်တော်နဲ့ကြည့်တဲ့နှစ်ချက်ရှိတယ်ပထမတစ်ချက်ကဒါနဲ့မြန်မာနိုင်ငံရဲ့တိမ်ဂုတ်ကရဂုံတော်မှာတိဒါပူဇော်ပွင့်ရတဲ့ရွှေဂုံမြတ်စွာဘုရားနော်ပါဗျာအဲ့မှာဒုတိယဘောင်းများတပုတ်တန်နဲ့ဗန္ဒိကာကိုစွန့်တော်မူလိုက်တဲ့စံတော်ရှစ်စုအားလုံးကြောက်တော့ရှင်နော်ပါဗျာအဲ့တော့စံတော်ရှစ်စုမှာစံတော်လေးစုပါရွှေဘုရားကိဝတ်စံပယ်ဓာတ်တော်ထပ်ပနာတော်တွင်းပြီးတော့မှပူဇော်ကိုရခဲ့ကြပါပါဗျာ။ဒါပြန်ကဘာမှာပထမဥဆုံးစေရီတော်တဲ့ပြီးတော့မှမြတ်စွာဘုရားရဲ့တန်တန်တော်ကိုအာယုံမှာအမှုပြုဂုံတော်တန်တပုံမှန်စားလျက်ဂရဝယဉ်ကျေးလက်ဆောင်မောကာတန်တန်တော်မြတ်စွာဘုရားကိုအရင်ဆုံးဖုံးမြော်ခွင့်ရတည်ထားခွင့်ရကိုးကွယ်ခွင့်ရတဲ့နိုင်ငံကိုပြပါဆိုရင်မြန်မာနိုင်ငံဗန်နိုင်ငံမြန်မာနိုင်ငံပါပြီးတော့ကဘာမှာရှိတဲ့ဟိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးပွင့်တာကအိန္ဒိယနိုင်ငံမှာပါပါဗျာဒါပေမဲ့ဗုဒ္ဓဘာသာစဖြစ်တာကအိန္ဒိယနိုင်ငံသားတွေဗုဒ္ဓဘာသာခံယူခွင့်ရေဆုံးမရဘူးမြန်မာနိုင်ငံသားကဗုဒ္ဓဘာသာအဖြစ်ခံယူခွင့်ရအဲ့ဒီအချိန်တုန်းကတပုတ်တနဲ့ဗန္ဒိကာတည်ရတဲ့တရဏဂုံတိတိတရဏတရဏဂုံ၃ပါးနဲ့ဗုဒ္ဓဘာသာဖြစ်တာမဟုတ်ဒွေဝါစိကတရဏဂုံဗုဒ္ဓံတရဏံကစ္ဆာမိဓမ္မံတရဏံကစ္ဆာမိပါဗျာဒေသတတိပဏ္ဏဝေတံဗုဒ္ဓံတရဏံကစ္ဆာမိပါဗျာဒေသတတိယနေ့မှာအစပြု၍ဧဇာတတိယနေ့မှာအစပြု၍ပါလုပိတံအတ္တတံဘုရားမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ကိစ္ဆာမိစိကပါဟိဘုရားဓမ္မံတရဏံကိစ္ဆာမိဣဇာတကေပါလုပိတံဓမ္မံတရဏံကိစ္ဆာမိပါဘုရားဣဇာတကေယနေ့မှာအစပြု၍ဣဇာတကေယနေ့မှာအစပြု၍ပါလုပိတံအတ္တထံဓမ္မရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူတဲ့မြတ်တစ္ဆာဓမ္မဒေသနာတော်ကိုတရဏံကိုးခွေရာအာကိုရာအာသာရာဟု၍ကိစ္ဆာမိစိတ္တပါဠိဖျား
အရှင်မယံဒေဝဝအရှင်မယဟောကြားတော်မူတဲ့ဟရိမြတ်ဓမ္မဒေသနာတော်ကိုဖယားတပည့်တော်တို့ကျင့်အောင်အသက်နဲ့အထက်တို့တည်းများကိုးကွယ်စိတ်ကပူဇော်ပါတဲ့ဖယားလို့ဒွေဝါစိတ်ကတရဏဂုံတည်ပြီးတော့မှဗုဒ္ဓဘာသာစပြစ်တာမြန်မာနိုင်ငံကမ္ဘာမှာမြန်မာပြည်ပထမဆုံးမှာပါပါဗျာဟုတ်လားပါပါဗျာဒါအကြစင်းလာကြည့်အဲ့တော့တဘုဒ္ဓနဲ့ဗာလိကဖယားနဲ့တွေ့တဲ့အချိန်မှာပင်စဝတိငါးဦးနဲ့ဖယားနဲ့တွေ့ရတယ်အဲ့ဒီပင်စဝတိငါးဦးနဲ့ဖယားနဲ့တွေ့ပြီးမှတဘုဒ္ဓနဲ့ဗာလိကကိုတွေ့တယ်ဆိုရင်အဲ့ဒီတရဏဂုံဒီတိတရဏတရဏဂုံဖြစ်မှာမှန်ပါဗျာဘာဖြစ်လဲဖယားနဲ့ဣစိကဗုဒ္ဓဖယားနဲ့ဟိုပင်စဝတိငါးဦးတို့တွေ့ပြီးတော့မှမဟာတက်ရတရားသုံးခုနဲ့ဟုတ်လားဝါဆိုလာပြည့်ကျော်ငါးရက်နေ့ကြတော့အဲ့မှာဝါဆိုလာပြည့်ကျော်ငါးရက်နေ့ဒီတန်ခါယရနာပေါ်ထွန်းတော်နေရမတ်နာဝါဆိုလာပြည့်မဟာတက်ရတရားသုံးခုနဲ့ဝါဆိုလာပြည့်ကျော်ငါးရက်နေ့ဒီတန်ခါယရနာပေါ်ထွန်းတော်နေဘာကြောင့်ဒါလဲမဟာတက်ရတရားသုံးခုနဲ့ဝါဆိုလာပြည့်နေ့ကစတော့ဘုရားရှင်ကိုရောမြတ်ကြီးပင်စားဘက်ကငါ့ဥကိုဘာတရားဟောတာလဲဓမ္မစကြာအဲ့ဒီဓမ္မစကြာတရားစံဟောတဲ့အချိန်မှာပင်စားဘက်ကငါ့ဥတော့အကောင်လုံးရသိမ့်ဝတ်တယ်ဆိုရှင်လေယဟန်ကိုမပြတ်သေးဘူးဟုတ်လားရသိမ့်ဝတ်နဲ့လည်းရှိသေးတယ်ယသိတော့ပုံနာတာတာစဉ်းလည်းရှိတယ်ယဟန်ကိုမပြတ်သေးဘူးအဲ့ဒီကလည်းတော့ဝါဆိုလာပြည့်မှာဘုရားရှင်ကိုရောမြတ်ကြီးဟောလိုက်တယ်အရေးဆုံးတော့လာတယ်ဒီနေ့တက်တာအရှင်ကွန်တန်ညာအဲ့တော့မြန်မာပြည်ကိုယ်တော်ကြီးဟောကြားတဲ့ဗျာဒုတိယကောင်းတွေဘယ်ပါတော်ဝင်လဲဘုရားပါဘုရားပါအားလုံးကဘယ်ပါတော်ဝင်လဲဘုရားပါဘုရားပါအဲဗုဒ္ဓဘာသာဝင်ဆိုဘုသူစကားနားထောင်ဘုရားပါဘုရားပါဘုရားစကားနားထောင်ဆိုတော့ဒုတိယကောင်းတို့ဘုံဘုံတို့ကိုယ်ွယ်တဲ့ညာစွာဗျာဘာတိပွင့်နာပါလဲဘယ်စာလေးပွင့်နာရဲရဲပြောဘာတိပွင့်နာလဲအမလေးရံအောင်မြင်တဲ့ဗျာတော်စီရီတော်တဲတော့မယ်တဲ့ဘုရားဗာတိပွင့်မှန်းတော်မှာမသိရင်တော့ဟေအဲ့ဒီဗုဒ္ဓဘာသာကိုခန့်ညံ့ညံ့ဗုဒ္ဓဘာသာဘာဗုဒ္ဓဘာသာလဲအဲ့လိုခန့်ညံ့ညံ့ဗုဒ္ဓဘာသာလေတို့ကောကရိမှာရှိသလားရဲ့မရှိပါဘူးဗျာတမန်လိန်ဆံပေါ့တက္ကရာကောင်းတို့ဘုံဘုံတို့ကိုယ်ွယ်တဲ့မြတ်စွာဘုရားဗာတိပွင့်နာဘေသာတိပွင့်နာရဲရဲပြောဗာတိပွင့်နာလဲအဲ့ဒီကယောဂရိပဇာပိုင်ပြောတော့မေးပါလို့ရမလဲဖြေရမေးပါလို့ရမလဲဖြေရပါဘုရားကကောကရေကမိပါရင်းနဲ့ပေါင်းကြီးလို့လားဒစိမ့်လားဆွေမျိုးတွေလားဆွေမျိုးတွေကိုပြင်ကမနာနဲ့သင်္ဃာတရားဖြင့်ချင်းညောင်းလေးပါပါဘုရားဘုဘေဝါတဏိဝါသင်္ဃာဘေသောမနာဟိတေနဝါအတိတ်ကအတုတ္တကုသိုလ်ကောင်းမှုတွေပြုပါရမီဖြည့်ပြီးတော့မှတသုသောဘယတာပဏမသက်္ဃာတရားအတုဘနာကြမှန်သားပြီးကျွတ်တန်းဝင်တဲ့သူတွေဖြစ်ရစေလို့တောင်းခဲ့တဲ့ဆုပြုခဲ့တဲ့ကုသိုလ်ဖြည့်ခဲ့တဲ့ပါရမီတွေဒါဒီကနေ့ပြည့်လို့လာပြီးတော့တွေ့ကြကြုံကြစုံကြရတာလို့မှတ်ရမယ်เนาะမှန်ပါဗျာဒါကြောင့်မေးရင်မတော်ရမလဲဖြည့်ရမယ်ဖြည့်ပါမဖြည့်ရင်ဘုန်းကြီးအထင်လွဲတန်လို့လို့ပါမှန်ပါဗျာတရားဝင်တိုင်းမှာတောင်းပြီးတော့တရားစကားမွေးဖွင့်တယ်ခွန်ရဲစကား6ရက်မြောက်တက်ပြီအဲ့ဒါနံပါတ်36ယောဂီပါယောဂီရဲ့နာမက36 36ဆိုတာရှင်းနာလေးကြတာပေါ့ဗျာအလေကောင်ပြရရလည်းဖြစ်အဲ့ဒါဘုရားပြိဋ္ဌာန်ကိုအခုလည်းပဲကြည်တော့ဟောတဲ့အခါကျတော့အဲ့ဒါတခြားပြိဋ္ဌာန်တွေကတော့ပြည်တယ်အဲ့ဒီနာမ36ကယောဂီအလေကောင်တက်တဲ့ကလည်းနေနေတဲ့မေးသိအောင်မေးကျက်တော့မေးလေကောင်ထွက်အောင်မေးမဖြေဘူးကျတော့သူ့ကြည့်ရတာသူကညာကတော့မှာဒါနဲ့ဘောဂကလူကြီးတွေခေါ်ပြဟေးဘောဂကလူကြီးတွေလာအောင်ပါမအမေရှိတော်မူပါဗျာအဲမေကြီးတော်အဲ့နာမ36ကယောဂီတော့တရားစကားလက်မခံနဲ့ဟာမပါလေလို့လည်းဗျာမပြရမှာတော့မေးရင်မဖြေဘူးသူကြည့်ရတာသူကဉာဏ်သုံးတယ်အဲ့ဒါဉာဏ်သုံးတယ်ဆိုတော့ဘောဂကလူကြီးကဒါနဲ့နာမ36ကယောဂီကိုဝိုင်းကြည့်ကြအာဘုမရရဲ့တဲ့တိခံလက်ဆက်လက်တာတိခံလက်ပါဗျာဟာမလို့ဒီကံကတော့ပပဘူးတဲ့အဲ့ဒီကမာကြီးကမွေးစကားအလာလို့ပါအဲ့ဒီမာကြီးကမွေးစကားပါတယ်လို့ပါပါပါဒ
တပြင်းဒုပရိသဓမ္မအာရိညာပါလေလားပါပါဘုရားမပိုင်မေးပါလို့อ่ะပါပါဘုရားဒီပါပရိသတ်တွေဖြေလိုက်တဲ့အတန်ကျဲကျဲလောင်လောင်ဖြေလိုက်တဲ့အတန်ဟာအဲ့ဒါဓမ္မကတိကကိုအားစေတိုက်ပါပါဘုရားပရိသတ်တွေဖြေလိုက်တဲ့အတန်ဓမ္မကတိကကိုပါစေတိုက်ပါအားစေတိုက်ပါအရာမေးရမပြေချင်တာလို့ပြေချင်တာလို့မပြောချင်တာလို့ပြောချင်တာလို့မတူတာလို့မတန်တာလို့မဆက်ဆံချင်တာလို့မာနကြီးတာလို့နားမနေတာလို့အဲအဲ့ဒါကမေးလိုက်တော့မှပြတ်တယ်မှပြတ်တယ်ဘယ်မှာလဲအင်းရဲ့ဒီကနေစီမံမန်းတာလို့ယူသားစားပြောတာလို့ဘုရားကလည်းလို့အဲအရာဆိုအရာဓမ္မကတိကကိုဝင်းလို့စေတားရတာအဲ့တော့မေးဘုကောကလေးကလည်းကမနေဘောဒီကိုအားစေတိုက်ပါလားဝင်းလို့စေတိုက်ပါလားအားစေတိုက်ပါလားတိုက်ပါတညာတိုက်ပါလားတညာတကလုံးတိုက်မယ်လို့ပြောတော့မိုးစုပ်ပြန်မှာဆိုလို့ပါပါဘာမလဲတို့မြက်တာလည်းတို့စီလာတဲ့ဟောတဲ့အချိန်မှာထားနိုင်တယ်ဘောလေကောကလေးကဒီဖက်သွားတော့ဝင်းရှော့သေးသေးပါအဲ့လိုလားဟုတ်ပါဘူးဗျာဟုတ်ပါဘူးဗျာအမောညာလည်းကုန်ပြီကိုပါနေပဲရင်းရင်းနီနီဆွေချင်းမျိုးချင်းသာတွေ့နေကြဟုတ်လားယေဘာသာရေးသုတ္တရာကောင်းလို့ကိုယ်ကိုယ်တိုင်မြတ်စွာဘုရားဗာတိဖွင့်တာပါအဲ့တော့သစ္စာသိမြင်တော်မူတဲ့မြတ်စွာဘုရားကသူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုဗာတိစေချင်တာသစ္စာသိစေချင်တာရဲ့ရဲ့ပြောဗာတိစေချင်တာဘုရားဗောဓေယဘုရားဘုရားရှင်ကိုယ်တော်မြတ်ခြင်းတည်းသူကိုယ်တိုင်လည်းသစ္စာသိဘောဓေယံတတဝဝိနေယံအလုံးကိုလည်းပဲသစ္စာသိစေခြင်း၏မြတ်စွာဘုရားကသူကိုယ်တိုင်လည်းသစ္စာသိပွင့်ကလေးသူတော်ကောင်းတို့ဘုံဘုံတို့အလုံးကိုလည်းဘာသိစေခြင်းလဲသစ္စာသိစေခြင်းဘာမလဲသစ္စာသိစေခြင်းမှာမြန်မာနိုင်ငံတိုင်းရင်းသူတိုင်းရင်းသား135မြို့တွင်သစ္စာသိစေခြင်းနာလို့ဒီလိုမဟုတ်ပါဘူးတရုတ်ပဲဖြစ်ဖြစ်ကလားပဲဖြစ်ဖြစ်အမေရိကန်ရုရှားဂျပန်လည်းဖြစ်ဖြစ်ဤကမ္ဘာလူကမ္ဘာကတတဝအနန္တအလုံးကိုပါတိစေရှင်ပါ။ဘုရားပါဘုရား။သူရဲ့သားတော်တပည့်တော်မြေတော်မြစ်တော်လို့ခေါ်ဆိုအပ်တဲ့အဲဗုဒ္ဓဘာသာတွေတွင်ကိုပဲသစ္စာသိစေရှင်တာမဟုတ်ပါဘူး။ခရစ်ယာန်လည်းဖြစ်ဖြစ်အစ္စလာမ်လည်းဖြစ်ဖြစ်ဂျိမ်းပဲဖြစ်ဖြစ်မဟာမေဂျင်းပဲဖြစ်ဖြစ်ဗနဗမနဘာသာဝင်ပဲဖြစ်ဖြစ်မြတ်စွာဘုရားကသစ္စာသိဖို့ရာအတွက်ဆိုရင်ဘာသာလူမျိုးမခွဲခြားပဲနဲ့ဤကမ္ဘာလူကမ္ဘာသာတတဝအနန္တအားလုံးကိုပါတိစေရှင်တာ။သစ္စာသိစေရှင်တာ။ဒါကအေဟီပါတိကောအေဟိလာလဲပါပတ္တရှုလဲပါရိလာလဲပါနာကြားလဲပါမှတ်သားလဲပါ ग्वा မြန်လဲပါလွတ်လပ်စွာရိလာခွင့်လွတ်လပ်စွာဟောပြောခွင့်လွတ်လပ်စွာနာယူခွင့်လွတ်လပ်စွာတောင်းတခွင့်လွတ်လပ်စွာလက်ခံခွင့်လွတ်လပ်စွာစတင်ခွင့်လွတ်လပ်စွာကိုယ်ခွင့်ဝိမုတ်တိကိုဝိမုတ်တိညာဏတဏ္ဍကိုနဲ့ပြည့်စုံတော်မူသောရှင်တော်မြတ်ဗုဒ္ဓရဲ့အလုံးသားရှင်ပြတိတ်ပြီးတော့မှလေးစားမြတ်လို့ဆရာကောင်းတယ်ဟုတ်လားဘာသာလို့ပွဲကြံလို့နိုင်တဲ့ဘာသာတရားဗုဒ္ဓဘာသာပဲရှိတာဘလောက်ဒီသမာသမကြတဲ့မြတ်စွာဘုရားလဲဆိုရင်တမန်တော်နာဂုရုဣတိမင်္ဂလိတ်္ထဧရုဒရနိကေဒန္တကနိဗ္ဗာန်ပါလို့ကေတမုတ်တိလောက်တံအဲ့မှာကာလမမင်းကိုကိုယ်ပိုင်ဉာဏ်ရှိရမယ်အချက်ကြီး၁၀ချက်ကိုဟောတဲ့အခါမှာနောက်ဆုံးနာမ၁၀မြောက်ကပါပြတ်တယ်တမန်တော်နာဂုရုဣတိမင်္ဂလိတ်္ထနောငါတို့ကိုယ်ကတော်တမန်တော်ငါတို့ကိုကမဏံပြပြီးသောငါတို့ကိုတရားဟောပေးနေတဲ့ဓမ္မရတိဆရာတော်ဥတ္တနန္ဒပဲဆိုပြီးတော့သူပြောတိုင်းလည်းမာဂကနိကမယုံနဲ့ဘုန်းကြီးပြောတိုင်းမယုံနဲ့လို့ပြောတာမှန်ပါဗျာဟုတ်လားနောဂုရုဣတိမာဂနိဒံနောငါတို့ကိုတရားပြပေးနေတဲ့ဂုရုလူဆရာကြီးဆိုပြီးတော့လည်းပဲမာဂနိဒံသူပြောတိုင်းလည်းမယုံနဲ့အော်ငါတို့ကမန်းပြတရားဟောပြီလေလူဆရာကြီးလေဆိုတော့သူပြောတိုင်းလေမယုံနဲ့ရှင်းလားရှင်းပါပါဘာဖြင့်ကိုကမန်းပြပြီတရားပြောတယ်လူဆရာကြီးတော့မယုံနဲ့ဆိုစာပေဟောပြောဝဲတက်ဟောနေဆရာကြီးကလည်းမယုံနဲ့ပေါ့မှန်ပါဗျာဟုတ်လားသူများကစားလမ်းမဆုံးတယ်လို့ဒါပြောတာပဲဗျာမှန်ပါဗျာဟုတ်လားကြိတ်ပြီးတဲ့အခါကျတော့လက်တော်ပြကဘလောက်ကမကျလို့ခွဲကာလမမင်းတို့ရင်ငါမင်းတို့ရှင်းရှင်းပြောမယ်ကွာငါဘုရားပြောလိုက်တဲ့မယုံနဲ့မင်းစီသာမြတ်စွာဘုရားကပါတယ်ငါဘုရားပြောလိုက်လဲမယုံနဲ့အဲ့လိုပြောတဲ့အခါကျကာလမမင်းတွေကပြန်မိတယ်ဒါပြည့်ရှင်တွေကတွေ့လို့ကဘယ်သူပြောတာယောဟန်မှလည်းဖြစ်ရဝန်ခန္တာပြောတာယုံဟောပ
ါတယ်ခန္ဓာဘောရယောပြန်ပြောပါတယ်ခန္ဓာဘောရယောခန္ဓာကြီးပြောတာရောယောဂီလိုဘုရားတရားနာနေတယ်ဟာပြောတော့ယောက်ျားမိမပုဂ္ဂိုလ်တရားတလေးလူကြီးအပ္ပလေးကြအမိနာမတွေဘယ်လိုပဲတတ်တာဟေ့တကယ်တရားတရားနာတယ်ခန္ဓာဘယ်ပါလဲခန္ဓာဘယ်ပါဘာသစ္စာဘုရားကဘာသစ္စာလဲမြတ်စွာဘုရားကဘာပြောတယ်လဲတန်ခေါ်ပဏိတံဒုက္ခနရိယသစ္စာပရိညာတံဒိပိပိကဝေပုံပေနတ္တုတေတုဓမ္မေတုသံဃောဥဒ္ဒဘာတိညာဏဥဒ္ဒဘာတိပညာဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိအလောကောဥဒ္ဒဘာတိကျောင်းရမလားကျောင်းပါဗျာဗေဒမာလုံးမြမလိုပါကြတာအဲ့ဒါကြတာရရရရရွတ်တော့ရွတ်တယ်ဆိုတော့ဆိုတယ်ကျတော့ကျတယ်မြမလိုပါကြမနော်မသိတံဃောပတိတံဒုက္ခနရိယသစ္စာပရိညာတံဒီမိမ့်ပိကဝေပိကဝေစသစေတမိတော့ဒုက္ခနေလဟိဒုက္ခသစ္စာကိုပရိညာတံသိအောင်လုပ်ကြစသစေတမိတော့ဒုက္ခသစ္စာသိအောင်လုပ်ကြပါလေဒုက္ခသစ္စာသိအောင်လုပ်ကြဘုသူကပြောတာဘုသူပြောတာကိုပြောလို့မှန်းမသိဘူးဒုက္ခလေဘုသူကတော့ယောဂီတို့ပြောတာတတိတော်တို့ကိုပြောတာဘာလို့လဲဘယ်လိုလုပ်နေလဲဘုရားတော့ဘုရားဒုက္ခပဲကိုပြောလို့ဘာမှမသိဘူးဒုက္ခပဲဘုသူပြောတာတော့ဘုရားတို့ကဘယ်မှာသာဘုရားဘုရားမှာသာမှာဆိုတာဘာပြောတာတော့ဖယားစကားနားထောင်နာအလို့ဒုက္ခပါပဲကိုကဘုရားဘာသာလို့လဲပြောတယ်ဘုရားဘာသာပါပြောတာလို့ဘုရားဆိုတာကဖယားဘာသာဆိုတာကစကားဝေဆိုတာကနားထောင်နာဒီဗုဒ္ဓဘာသာဝင်ဆိုတာမပြောရလေခရားစကားနားထောင်နာခရားစကားနားထောင်နာခရားစကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လဲဘုရားဘာသာဒီဗုဒ္ဓဘာသာဝင်မှရဘုရားစကားနားထောင်ခရားစကားဘုရားကောင်းလို့ကဘယ်ဘာသာဝင်လဲဘုရားဘာသာဝင်ဒီဗုဒ္ဓဘာသာဝင်ဘယ်ချင်းကစားဖြစ်ဟမ်ကျေရောပါပဲသင်္ခါစာပြစ်တော့မွေးရကအာမွေးရကဘုရားဘာသာစာပြစ်တယ်ဆိုရင်မပလင်မတက်လိုက်ကြစမ်းပါသူကအောက်ကထိုင်ရောကျေတော့ဟောကိုဂရကပညာရှင်သူတော်ကောင်းတွေတော့မပြောတတ်ဘူးမောင်ကုဏ္ဏတာတို့မိခင်ဝမ်းကြတာပဋိတ္တေခအပြင်ကိုထွက်လာဥဝေဥဝေဆိုတော့ငိုးထွက်လာတာကိုဂရကတကားကမလေးကမိခင်ဝမ်းကြတဲ့ကထွက်တဲ့ကဘုရားတဏ္ဍသာမီအမတဏ္ဍိသာမိတဏ္ဍတဏ္ဍိသာမိအမေဝါကြရကထွက်ကြရကတရဏဂုံတိမွေးလာတယ်သူဝါရဲ့ကြည်ရမိဘကိုမွေးရမယ်ရုပ်လို့အမေဝါကြရကထွက်လာတော့ကတရဏဂုံတိမွေးလာတာလားငိုပြီးမွေးလာမွေးလာပါဗျာအဲ့ဒါပြန်မွေးရကဘုရားအာအော်လို့မဆုံးအဲ့ဒါကြောင့်ပြောတာရုပ်ပြီးလို့တကယ်လို့ဝေရကဗုဒ္ဓဘာသာတရဏဂုံတည်လာလို့သူကပြောတာ။အော်ငါ့တက်သားတယ်ပေါ့နော်။ဒါကြောင့်ကရော့ချင်တော့ပါ။အဲ့ဒီဂျီမွေးလာလားလားအပြောပြီလို့တရဏဂုံတည်မွေးလာလား။ငိုပြီးမွေးလာလား။မွေးလာပါလား။ဒါပြီးရောပြီလို့တရဏဂုံတည်တဲ့အချိန်ဒီဗုဒ္ဓဘာသာဝင်ဖြစ်တဲ့အချိန်။အေးဗုဒ္ဓဘာသာဘယ်အချိန်ဖြစ်တရဏဂုံတရဏဂုံပြန်ပြောတရဏဂုံတရဏဂုံတို့တိတဲ့တရဏဂုံကဗဒမာဟုတ်ပါဘူးဘုရားကမိန့်တာလေးသုံးပါဦးပါလေတော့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 ဟိုတပုဒ္ဒနဲ့ပါဠိကကတရဏဂုံဘဏ္ဍပါနဲ့ဖြစ်တာဘဏ္ဍပါနဲ့ဖြစ်တာဝေဝါစိကတရဏဂုံနဲ့ဗုဒ္ဓံတရဏဂစ္ဆာမိဓမ္မံတရဏဂစ္ဆာမိတရဏဂုံဘဏ္ဍပါနဲ့ဗုဒ္ဓဘာသာဖြစ်တာကမ္ဘာမှာပထမဦးဆုံးပဲဗျာဟုတ်ပါဘူးဗျာမှန်ပါဗျာမြန်မာနိုင်ငံကအစဖြစ်တာဟုတ်လားမှန်ပါဗျာအဲ့တော့ဘုရားဖယားရှင်ကိုရောင်းနေတာပိစဝတိငောင်းနဲ့တွေ့တဲ့အခါကျတော့ပြောတယ်ချနာလို့မင်းတို့ဒုက္ခသစ္စာသိအောင်လုပ်ကြတဲ့ဟ
ာဒုက္ခသစ္စာသိအောင်လို့ဒုက္ခသစ္စာဆိုတာဘုသူပြောတာခန္ဓာကိုပြောတာဟာဒုက္ခသစ္စာဆိုတာဘုသူပြောတာတော့ဘုရားဒီဒုက္ခသစ္စာဘုသူပြောတာတော့အဲရုပ်ရှင်ဘုရားခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဘာလို့ဒုက္ခသစ္စာလို့ပြောတာလဲမဟုတ်ခြင်းလဲဘုရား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 ခြင်းလဲဆင်းရဲတော့ဘုရားကိုချင်းလဲဘုရားကိုချင်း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 ဝဲဝဲလာဇေတိပိတော့မလိမ့်လားလိမ့်လားဘာဖြစ်မှာဆိုလို့ဘာဖြစ်မှာဆိုတော့တချို့များကိုလန်နဲ့ဘီကိုလန်နဲ့လင်းစီတဲ့အဲရုပ်ပြူတဲ့မကိုဘူးတဲ့နုတဲ့ဖတ်တယ်ဆိုတော့ဈေးဘလောက်ကြီးကြီးအမေရိကန်မိတ်ဩစတြေးလျမိတ်နယူးဇီလန်မိတ်ဟောင်ကောင်မိတ်ထောင်ဝမ်မိတ်ဘယ်နိုင်ငံကလာလာဘလောက်ဈေးကြီးပေးပေးဟင်ပြူတယ်နုတယ်ဆိုတော့ဝယ်မစားလားစားပါဘုရားဘာဖြစ်မှာဆိုလို့ဘာသာဘာသာအဲ့ဒါကြောင့်မေးတာတရားတော်ပဲလို့ဘုလို့ကိုခြင်းလဲလို့ကိုခြင်းလားကိုခြင်းပါဘုခြင်းဆော့ဆော့တည်လားဟုတ်တယ်လေဥပမာကိုခြင်းတဲ့ကိစ္စရယ်မွေးလာတယ်သူပဲဒီဆိုတော့တည်လိုက်တော့ဘဝလို့ပြောကြတယ်လေလားမေးရအောင်ပဲကော့ကလစ်ကဒုဒကာရမားတွေကိုခြင်းလားဘုရားရှင်လားဆောစောတည်လားချက်တည်တော့မှာသူတရားလဲလာနာဆောစောတည်မလားနေပါဤခန္ဓာရုပ်ရလာတဲ့ယောဂတွေဘုရားရှင်လဲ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 ဘုရားဘုရားနာရတရားကဘုသူ့ရဲ့လမ်းစဉ်ခန္ဓာရဲ့ဘုရားလမ်းစဉ်ခန္ဓာရဲ့ဘုရားတရားနာနေတာမကောင်းတဲ့ခြင်းလားကောင်းတဲ့ခြင်းအဲ့မကောင်းတဲ့လူလားကောင်းတဲ့လူလားကောင်းတယ်ဗျာကောင်းတဲ့လူလုတ်နေတာတော့မှခန္ဓာကိုယ်လည်းကနာတယ်ထုံနေခြင်းနဲ့ကြိုက်တယ်ခဲတယ်ရတယ်အောင့်တယ်ပူတယ်အေးတယ်လုတ်တယ်ခြင်းနဲ့တောက်နေတင်းနေခန္ဓာလည်းမပြောင်းဘူးလားပြောင်းပါဗျာအနာရာအောင့်နာထုံနေခြင်းနဲ့ကြိုက်တာဒီပေါ်လာရင်ဟေ့ဓမ္မယုံမှာပေါ်လာလားခန္ဓာလည်းပေါ်လာပေါ်လာဗျာစီရီတော့ယဉ်ကျေးမှာပေါ်လာလားခန္ဓာလည်းပေါ်လာလားခန္ဓာပေါ်လာဗျာပေါ်လာလို့ရှိရင်မရတာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာစေရာကဒုက္ခမန္နာကသစ္စာစေရာကဒုက္ခမန္နာကသစ္စာဖိခန္ဓာယူတာဘာသစ္စာဒုက္ခသစ္စာရုပ်ရောခေါင်းကိုက်ဘူးလားဟုတ်တော့ခေါင်းရှိတော့ခေါင်းကိုက်ဘူးမှာပြောပါဘူးဒီတော့ငွေရကခေါင်းကိုမပါလာဘူးဗျာဆိုမပြေနဲ့အဲ့ဒီတော့ခေါင်းကိုခေါင်းကိုက်ဘူးလားအဲ့ခေါင်းကိုက်ရုပ်နဲ့မရတာလားချမ်းသာလားစေရာလားစေရာပါအဲ့ဆင်းရဲတယ်ဆိုတော့ခေါင်းကိုက်တဲ့ဘောလီပေါ်လာရင်နေရာတန်ကဆင်းရဲတယ်ဆိုတဲ့ဘုရားဟလာချင်းရောက်ခါတာလားနှိမ့်ဆက်ခါနှိမ့်ဆက်ခါတော့ဒီခေါင်းကိုက်တာလေးပေါ်လာတာသူဘာလို့ကိုပေါ်လာတာနှိမ့်ဆက်မလို့သူဘာလို့ကိုပေါ်လာတော့သူဘာလို့နှိမ့်ဆက်မလို့အောက်မလို့မှန်လိုက်တဲ့အဖြေလေးဟာဘာလို့နှိမ့်ဆက်မလို့ဘာလို့နှိမ့်ဆက်မလို့ဘုရားခေါင်းလိုက်တဲ့အဖြေတလဉဏ်ကောင်းတဲ့ပရိသတ်နဲ့တရားဝတ်ပြီးခွဲရမှာနှမျောတော်မပြောသေးဗျာရှင်းနိုင်ချွတ်ချွတ်အိမ်နဲ့ဥထည့်ပါလိမ့်မယ်ဘယ်တလဉဏ်ကောင်းနေမှာတော့ဟဲ့ဘယ်သူနဲ့နှိစက်ခံခန္ဓာတမ်းလို့ခေါင်းလေးကိတ်လိုက်ရင်လည်းသူဘာလို့မလို့ပေါ်လာနှိစက်မလို့နောက်ကျတဲ့တက်လာရင်လည်းနှိစက်မလို့အဲ့ဒီနာလာရင်လည်းနှိစက်ပါဘူးဒါကမြတ်စွာဘုရားကပြောတယ်ဒုက္ခန္တဗိလနံတောပရိသံဗိဒာမဲ့ပါဠိတော်တစ္ဆာအနက်16ချက်ဒုက္ခတစ္ဆာအနက်4ချက်ရဲ့နံပါတ်1ပြိလနာတာနဲ့ဒုက္ခအနဒုက္ခတစ္ဆာဤပြိလနာတော်ကိညာပုဂ္ဂိုလ်ကိုညံတာမဲ့ပဲအမြဲနှိမ့်ဆက်တတ်တဲ့အနေသဘောဒီ၎င်းခန
နာကိုယ်ထဲမှာခေါင်းလေးကြိုက်လိုက်ရင်လည်းချက်သားချက်သမီးတို့အဲဒီခေါင်းလေးကြိုက်နေတာလေးကိုကြည့်ပြီးတော့နှိမ့်ဆက်ပြန်ပြီးလို့ဆုံးပြလိုက်ဟောခေါင်းကြိုက်တယ်ခေါင်းကြိုက်တာလေးကိုကြည့်ပြီးဘယ်လိုဆုံးပြမလဲနှိမ့်ဆက်ပြန်ပြီးရရကြောနှိမ့်ဆက်ပြန်ပြီးနားလာရင်လည်းไก่นาละนี่โหจิบโลซุญะมะแลไนเสดันบีอ๋อนาวจุลิตะละเห็นแลไนเสดันบีโหตะนอคาไลนาละเห็นแลไนเสดันบีเยมังลีอ่องนาเห็นแลไนเสดันบีเยลุงลีญองนาเห็นแลไนเสดันบีนาวจุลิตะละเห็นแลไนเสดันบีเตียวจ่าวะเห็นแลไนเสดันบีอะดูโหลกะดูเอ๋กวยตรุละเตียแลฮวะเนี่ยไม่เสร็จเด้อเฉยนอนว่ะปาลงว่ะเฉยนอนว่ะเฉยนอนว่ะตะละยกตัวขาวนี่ไก่ตายแล้วบลูซุนแน่ๆเลยเสร็จแล้วเนี่ยอะล่ะตันมันมาเอาไปไหนจนเนี่ยถ้าปริตามิดาแม่ปาลีนะทิสสาอเนก36เจดุขทิสสาอเนก4เจแต่ก็นี่ก็มาตรุละก้องโนบุญว่าอ๋อชินโนเนี่ยพุทธายีตรุละจ้ะเจตสิมกุสรบยายีอ่ะမြန်မာစကားမြန်မာနာနဲ့ပြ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 ဟောကြားတော်မူပါလို့သင်ကြားပေးခဲ့လို့ဒါဘုန်းကြီးတို့ကတဆင့်ကပြန်ပြီးတော့မှကျေးဇူးဆက်တယ်လို့မှတ်ရမယ်နော်ပါပါပါအဲ့ဒါတဏ္ဍမအောင်မင်းနဲ့ရုပ်ပြီးတော့အဲ့ဒါဓမ္မနုပတ္တနာရှိပြောပါလေဓမ္မနုပတ္တနာစူပါလေရေရေပြောပါဦးဓမ္မနုပတ္တနာစူပါလေဗျာအဲ့ရုပ်တွေနာမည်ဝေဒနာတွေစိတ်တွေအသေးစိတ်တမထတွေဥပဒနာစရိယာပြောမနော်အသေးစိတ်သွားခွဲနေတယ်အချင်းနဲ့မရဘူးတညတာလေဟုတ်လားလေအာကာယနုပါဒနာရှိပါနိစေတနုပါဒနာရှိပါနိဝိရဏနုပါဒနာရှိပါနိဒါလည်းတော့ဘယ်လိုတရားစကားခုနှစ်ရစကားလို့ဆယ်ရစကားလို့တော့ဒါအကုန်သင်တာပေါ့ဗျာအခုကညအချိန်ပိုင်းလေးနဲ့တရားဟောတဲ့အဲ့တော့အသေးစိတ်တွေလိုက်ဟောသင်ပေးနေဘယ်တရားနာတဲ့ပရိသတ်ဘယ်လိုတော့မှတ်မိမလဲဒါကြောင့်တူရှင်းလို့ရင်ညံ့ညံ့ဆန်းဆန်းဒါခေးရောက်နိုင်မယ်ဝိပဿနာဉာဏ်ဖြစ်နိုင်မယ်အနည်းဆုံးတရားဓမ္မနဲ့ဒါယောဂလူကနားအလဲလွယ်ဆုံးဟုတ်ပါလားယေအမှန်ပါဗျာဒီလိုခီးရောက်တဲ့ဓမ္မလေးနဲ့ကျူးဆက်တယ်လို့ဒီလိုမှတ်မယ်နော်အမှန်ပါဗျာခေါင်းလေးများခေါင်းလေးများကိုက်လိုက်ရင်ဘယ်လိုဆုံးပြလိုက်လဲလေးဆက်ဟဲ့ဒါတိနာလာရင်ဟောလေးဆက်ခါလေးအောင်လာရင်ဟောလေးဆက်နောက်ကြိုးလေးပြက်လာရင်ဟောလေးဆက်ဒီမှာလေးအောင်လာရင်ဟောလေးဆက်ဒေါသလေးဖြစ်လာရင်ဟောလေးဆက်ဟဲ့ဒေါသလေးပေါ်လာရင်အဲ့ဒေါသပေါ်လာရုပ်လို့နေရတာလေငြိမ့်ကြီးသလားပူလာမလားပူပါပါဗျာတီးငြိမ့်သလားပြရာခတ်သလားပါပါခတ်ပါဗျာဘုသူကနှိမ့်ဆက်လိုက်တာဟောတာဘုသူကနှိမ့်ဆက်လိုက်တာလေဘုသူကနှိမ့်ဆက်တာပါပါဗျာအတိခန္ဓာနှိမ့်လိုက်ဘာလို့ခံနေရလဲနှိမ့်ဆက်ခန္ဓာဘေးခန္ဓာနှိမ့်လိုက်ဘာလို့ခံနေရလဲနှိမ့်ဆက်ခန္ဓာဒါပြန်ရတာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်အောင်နာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းခြင်နာလေးပေါ်လာရင်လည်းခမင်းစားခြင်နာရင်လည်းရေတောက်ခြင်နာရင်လည်းတိတ်ပေါက်ခြင်နာရင်လည်းအာတောက်ခြင်ရင်လည်းနှိမ့်ဆက်ခန္ဓာပေါက်ခြင်ရင်လည်းမြူခြင်ရင်လည်းယူခြင်ရင်လည်းဒါဖြင့်နှိမ့်စင်နာညာကဲတို့သူတော်ကောင်းတွေအားလုံးအနှိမ့်ဆက်မခံရတဲ့နေ့ပြောစမ်းဟုတ်ပါဗျာရေရေပြောအနှိမ့်ဆက်မခံရတဲ့နေ့ပြောစမ်းဟုတ်ပါဗျာဘုရားကတည်းကအားလုံးဘုန်းကြီးကအစသူတော်ကောင်းတွေအားလုံးဟေ့အနှိမ့်ဆက်မခံရတဲ့ပုဂ္ဂိုလ်များပြောစမ်းမရှိပါဘူးတကယ်ခတ်ပါနားနဲ့တုံနဲ့ကျင်နဲ့ကြိုက်တယ်ပြောတယ်ပေါ်လာတယ်ပေါ်လာတယ်အဲ့ဒါဘာလို့ခံရတာလဲဘုရားဆိုပြတာတပ်ပိဏ္ဍညံတော်ကြီးနဲ့လေးတိချင်းနဲ့ကဘာတသိပါရမီဖြစ်ပြီးမှရရှိလာတဲ့တပ်ပိဏ္ဍညံတော်ကြီးနဲ့တိတ်တိတ်ချာချာကိုဟောကြားတော်မူခဲ့တယ်လို့မှတ်မယ်နော်ပါပါဘုရားဘုရားဆောက်ကိငါ့ဦးမှာလည်းတရားနာနေခန္ဓာမှာပါနေဘုရားတရားမှလည်းတရားနာနေတာခန္ဓာဗလာပါနေဒီခန္ဓာကြီးကဘာတစ္ဆာဒုက္ခတစ္ဆာအဲဒီလိုဒီခန္ဓာကိုဒုက္ခတစ္ဆာလို့ပြောတာလေနှိမ့်ဆက်ခံရလို့ပြောနှိမ့်ဆက်ခံရလို့ဘုရားလည်းလွတ်လွတ်လပ်လပ်တရားဟောနေတာလားနှိမ့်ဆက်ခံရနေလားဟောတာတော့တရားနာနေစောကကျင့်နေပြီဆိုဘုံဘုံခန္ဓာကြီးကဘာလို့ခံနေရလဲခါလေးနာနေရင်တော့နှိမ့်ဆက်ခံရဘုံမကလေးအောင်နေရင်တော့နှိမ့်ဆက်ခံနောက်ကြိုးလေးတက်နေရင်တော့ဟဲ့ဘုရားနဲ့သက်ခံရတာခန္ဓာရဲ့ရဲ့ပြောဘုရားနဲ့သက်ခံရတာဟုတ်ပါဘူးအားလုံးသဘောပေါက်ရဲ့လားဟုတ်ပါဘူးဒါကြီးဘေးခန္ဓာမိမိတိုင်းဘာလို့ခံရလဲသက်ခံရတာဘုရားရဲ့လောခန္ဓာရဲ့သက်ခံရတာဘုရားရဲ့လောခန္ဓာရဲ့လောဟုတ်ပါဘူးအလောတိကိစ္စအလောတိကိစ္စတိလိုက်တာကညံ
ပြီးလိုက်တာကကိစ္စနဲ့ဉာဏ်နဲ့ပေါင်းတော့ကိစ္စဉာဏ်နဲ့ဓမ္မစကဘဝတ္တနာသုတ်တံမှာဟုတ်မလားဟုတ်ပါဘူးဒီကံတားကြီးကိုဒုက္ခသစ္စာလို့သိရင်သစ္စာဉာဏ်အံဒိဆက်ပြပြီးလို့သိလိုက်ရင်ကိစ္စဉာဏ်နေဆက်ပြပြီးလို့သိလိုက်ရင်မလားဟဲ့ကိစ္စဉာဏ်ဒါကြောင့်မယောဂိတို့ကတွားရင်လာရင်နေရင်ထိုင်ရင်စားရင်တောင်ရင်ရောင်းရင်ဝယ်ရင်ပေါ့နော်။ဒါကဈေးတဲ့တွားရင်နဲ့မချရာပလေးကမျက်ကနေဖြစ်သွားပြီဆိုတော့အဲဒီမျက်ကနေဖြစ်သွားတဲ့နေရာကိုချီပြီးဘယ်လိုဆုံးဖြတ်လိုက်လဲ။ရေရေပြော။ရေရေပြော။တွားရင်နဲ့ခါလေးများနာသွားလိုက်ဆိုဘယ်လိုဆုံးဖြတ်လိုက်လဲ။ရေရေ။နောက်ကျလေးများတက်သွားရင်။ခေါင်းကြီးများစစ်ကနေကြိုက်လာရင်။ဟေးဘယ်သူလဲနေဆက်ခံရတာ။နစ်ဆက်ခံတဲ့ခန္ဓာကြီးကဘာသက်သာဘာသက်သာနစ်ဆက်ပြန်ပြီလို့တိလိုက်တဲ့ဉာဏ်ကလေးကမဟာသက်သာနစ်ဆက်ပြန်ပြီလို့တိလိုက်တဲ့ဉာဏ်ကလေးကဟဲ့ဘယ်သူလဲနစ်ဆက်ခံတာဘာသက်သာရေရပြောခန္ဓာကိုတိလိုက်တော့အဲ့လိုငါနာလိုက်တာငါအောင်းလိုက်တာငါကျင်လိုက်တာငါပူလိုက်တာအစ်တမမအစ်တော်ဟမ္မတမီအစ်တော်မီဒီနာရအောင်ငါကျင်နာကြက်တာခဲတာဒီကိုငါနာတယ်ငါအောင်တယ်ငါကျင်တယ်လို့သူကတက်တက်လို့ယူလာတာမှန်ပါဗျာဟုတ်ကလားဟဲ့မှန်ပါဗျာငါနာရင်လည်းငါနာတယ်အောင်ရင်လည်းငါအောင်ကျင်ရင်လည်းငါကျင်တယ်ပူရင်လည်းငါပူတယ်လို့ယူလိုက်တော့ဟေးအယုမာနာအယုမာနာမှန်ပါဗျာအယုမာနာကြာလာဒိဋ္ဌိဒိဋ္ဌိဒိဋ္ဌိဟုတ်လားအခုရုပ်တို့တရားနာနေတယ်ဗျာကဲခုခုနေ့တရားက55မိနစ်ရှိပါပြီတစ်နာရီကြီးကို5မိနစ်ပဲကြာစေတနာကို55မိနစ်ရှိပါပြီ။ဘုန်းကြီးရဲ့တရားတနာရီဟောတာ။ညာတော်အပြင်ဥက္ကောကရိကဒုက္ခရမလေး။တနာရီဟောပြတာနဲ့နှစ်နာရီဟောပြတာဘယ်ဟာကြိုက်။တနာရီဟောပြတာ။ဝန္လာတူလာ။ဟုတ်ပါဗျာ။တူမှာပေါ့။တို့တော့ဒါမျိုးမှာမဟုတ်တာ။တို့မျိုးလားမတော်ဘာသွေးမတော်သာမဆန်လေ။အာသူတို့သားသမီးသူတို့မောင်သူတို့အကုန်သူတို့ဥလေးဆိုပြောမှာငါမောင်ကြီးတော်ငါတို့ကိုတော်ငါတို့လေးနာမည်ငါကတော်အမလေးဒါကြီးကနှစ်နာရီပေါ်တဲ့တခါတော့တော်ပါဒီကအိုက်လို့မဟုတ်ဘူးအငါသားလေးပြန်မနဲ့ငါတို့ငါမြေလေးပြန်မနဲ့တော်ပြီတနာရီပဲမဟဲသူတို့သွေးသားများဆိုပြောမှာပေါ့သူတို့သွေးမတော်သားမကဘာမှမတော်ဟောတနာရီလေကောင်းတဲ့ကိုယ်ရင်းပွဲအဲ့လိုလားဟုတ်ပါဘူးဟုတ်ပါဘူးညာဘုရားရဲ့ကျေးဇူးဆက်ချင်ပါတယ်နော်ဒါကြောင့်ကျင့်ကလေးပေါ်လာရင်လည်းသိစေပါဘူးအောင်းနာလေးပေါ်လာရင်လည်းသိစေပါဘူးနာလေးပေါ်လာရင်လည်းဒါလို့ဆုံးရမယ်နော်ဘုရားကတရားကိုနားထောင်ကောင်းအောင်ဟောနေတာလားခန္ဓာပေါ်ဉာဏ်အောင်ဟောတာလားခန္ဓာပေါ်ဉာဏ်အောင်ဟောတာလားဒီခန္ဓာပေါ်ဉာဏ်အောင်မှာနှလုံးသားမှာဗာမယားတည်လိုက်တာဉာဏ်မယားတည်တာနှလုံးသားမှာဉာဏ်ဖျားတည်နိုင်ဖို့ရအတွက်ခန္ဓာပေါ်ဗာရအောင်တည်နာတယ်ဘယ်သစ္စာတိမှနှလုံးသားမှာဗာဗျာပွင့်ပါလေ။ဉာဏ်ပါဗျာ။ဒီနှလုံးသားမှာဗာဗျာပွင့်ပါလေ။ဉာဏ်ပါဗျာ။ဒီနှလုံးသားမှာဉာဏ်ဗျာတည့်တယ်ဆိုတာကခန္ဓာပေါ်ဗာရအောင်လုပ်တာ။ဉာဏ်ပါဗျာ။အဲ့ဒါကြောင့်လို့အတ္တစီကိုဘုရားရှင်ကိုရမယ်ကြည့်တော်တယ်လေ။အာဝကတိဝကတိအာရှင်ဝကတိကလေဘုရားရှင်ကိုရတဲ့ဒီကိုထားတဲ့အာ24နိုင်လုံးလုံးသားတွေကဘုရားသာပလင်တလုံးပလင်ဓာတ်ကလည်းနိုင်20လုံးတည်ဝဂလိဉာဏ်ကလည်းနိုင်20လောက်ဘုရားကိုရက်ခတ်ပြီးတော့တလို့ချီလို့တည်တာပါပါဘုရားအဲ့ဒါဘုရားရှင်ကိုယ်တော်မြတ်ကြီးကပြောလိုက်တဲ့ခြင်းနာဝဂလိမိငါဘုရားရှင်ကိုယ်တော်မြတ်ကြီးဟာဒီအာဓုပအပုတ်ကောင်တန်တန်ကြီးကိုမိတနေကိုထိုင်ပြီးပြီတော့မိဘာကျေးဇူးများမှာမလို့လဲကွာမိငါဘုရားကိုတကယ်ကြည်ညိုတဲ့ဆိုရင်ငါဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတာဘုရားတဲ့ခန္ဓာအာရဏဓာတ်သစ္စာပရိစ္ဆေသမုပ္ပါရှုမှရှုညာပညာနဲ့ပရမအဖြစ်တဲ့အပြည့်တမထနဲ့ဝိပဿနာပေးချာကောကောပြတ်ပြတ်နားလည်အောင်သိရှိအောင်မြင်တရားနာလို့မိခန္ဓာဉာဏ်ရောက်အလုံးလုံးပါလာကွာမိရဲ့ခန္ဓာရှိပြည့်ပြည့်ဉာဏ်ဒီမနဲ့ကိုက်အောင်ခန္ဓာပေါ်ဉာဏ်ရောက်တဲ့အလုံးလုံးမှာမိငါဖရာကိုကြည်ညိုရရောက်မှာတော့ဟောဖရာကပြောပြီးပါပါပါဘုရားအဲ့ဒါဖရာကဘယ်လိုပြောပြောဝကလိကတော့သိโอ้พยายามจิญโญได้สิทธิ์มันญาณนี่แล้วตราก็ไปไล่ปัญญาก็ไม่ไล่หรอกเนี่ยสอเนี่ยน้องสงเนี่ยก็ได้เจอว่าล่ะเว้ยฮะโมกขมุนีตาตุษาละหาชีวิตวะกะนี่ละหาอยู่ไม่ตบๆๆมันนานไม่ได้ทีนี้ก็เจอไล่นะน้องสงตุษาโมกขปุริตาวะกะนี่เป็นละหาไม่ตบๆพยายามบาเรโลวะกะนี่ก็มองตุษาตุ
့မကြည့်ရမှာမဟုတ်ပဲနဲ့ခန္ဓာပေါ်ဘာရောက်အောင်လုပ်လို့ခန္ဓာပေါ်ရေရပြောခန္ဓာပေါ်ဘာရောက်အောင်လုပ်လို့ခန္ဓာဉာဏ်ရောက်အောင်လုပ်လို့တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကဘာလုပ်လို့ဘာလုပ်ပါလဲမအောင်လို့တာဘုရားဘာလုပ်လို့ဘာလုပ်ပါလဲအဲ့ဒီရောဘာလုပ်ခံရမယ်ထင်လို့ဟဲ့ဘာလဲဘောင်းတော့ခံပုံမှန်တပုတ်တန်းနဲ့ဗာလိကဖယားနဲ့တွေ့တော့မောင်းမထုတ်တဲ့အမြင်များကဟမ်တရီလာဓာတ်တော့အမလီတခါလည်းပဲလူသားတွေကအရင်ဆုံးခန္ဓာကိုယ်တွေကလည်းအရှင်လက်လက်ပြလိုက်တဲ့ဓာတ်တော်ဝီတော်စံတော်ကိုအရင်ဆုံးကြားတာဖယားအဲ့လိုချင်းမြင့်နေတော့နှလုံးသားထဲမှာဗာဖယားတည်တာလို့ဗာဖယားတည်တာကိုခန္ဓာပေါ်ဘာရောက်သွားလို့ဒါကတည်းကရုပ်လို့လေခြင်းလဲပေါ်လာရင်လေရဲ့ရဲ့ပြောချင်းနဲ့ပေါ်လာရင်လေအောင်နာလေးပေါ်လာရင်လေနာနာလေးပေါ်လာရင်လေအဲ့လိုတိလိုက်တိုင်းတိလိုက်တိုင်းနှလုံးသားမှာဗာဗျာတည်လိုက်ဗျာဗျာတည်လိုက်တာနှလုံးသားဗာဗျာတည်ဗျာဗျာဟာဒါကပြန်လေးသားဆရာတော်ပြခေါ်ရလာပြီးမှပြင်လာတာဩဆရာကြီးဒီတရားပေါ်နေချိန်မှပြီးတော့မှကဲဟိုရောင်မြင်ရစွာဗျာဖြစ်တော့တင်ရှင်မင်္ဂလာထိမ့်မှနေအပြည့်ကြည်စမ်းကြည်စမ်းဘုရားပိဋကမြတ်စွာဘုရားရှင်ကိုရမေတ္တိယတဉာဏ်တော်အမှုပြုပြီးတော့မှအရာမြင့်မြတ်စွာဘုရားဖြစ်တော်တင်ခြင်းမင်္ဂလာခန္ဓာထိမ့်မှအကျိုးဓမ္မတည်းမှာသူတော်ကောင်းတွေရဲ့နှလုံးသားလေးကိုဘာဘုရားတည်ပေးတာမြတ်ဘုရားတည်ပေးတာဘာဘုရားတည်ပေးမြတ်ဘုရားတည်ပေးအနှလုံးသားမှာဉာဏ်ဘုရားတည်ပေးတော့မြည်လို့သလားလိုပါဘုရားငွေလိုသလားလိုပါဘုရားရွှေလိုသလားလိုပါဘုရားရွှေမလုံးမြင်မလုံးငွေမလုံးနှလုံးသားချမ်းမှာပါဘုရားတည်လိုက်တာမြတ်ဘုရားအဲချိန်ညာဘုရားတည်လိုက်တာလဲလို့မေးရင်ခန္ဓာပေါ်ဉာဏ်ရောက်တဲ့အချိန်ဘယ်ချိန်ခန္ဓာပေါ်ဉာဏ်ရောက်တဲ့အချိန်ပါဘုရားချိန်နဲ့ပေါ်လာရင်လဲသိစက်ကြပါအောင်နာလေးပေါ်လာရင်လဲသိစက်ကြပါနာရာလေးပေါ်လာရင်လဲသိစက်ကြပါလာလေပေါ်လာရင်ဟဲ့ဘယ်သူလဲကိစ္စခံလားကိစ္စခံလေရတဲ့ခန္ဓာအကြီးကဗာတ္တသုဘောဟာသာကိစ္စပြန်ပြီးလို့သိတဲ့ဉာဏ်ကဘယ်လားကိစ္စဘယ်သူလဲကိစ္စခံလားခန္ဓာမှုကိစ္စကအရင်လို့ငာနာလိုက်တာငာအောင်လိုက်တာငာကျင်လိုက်တာဆိုငာဆွဲတိတိကောင်းမလားအဲ့ဘယ်သူပြုတ်တာပါလဲဘယ်နည်းပြုတ်တာဘယ်သူပြုတ်တာလဲခန္ဓာပေါ်ဘာရောက်လို့ဘယ်သူပြောက်တာဒေဒီယတန်ကြောင့်ကြတာပေါ့ခန္ဓာဉာဏ်ရဒေဒီယပြောခန္ဓာဉာဏ်ရဒေဒီယပြောပြောအောင်ခန္ဓာဉာဏ်ရဒေဒီယနေဆက်ခန္ဓာဉာဏ်ခန္ဓာကြီးကဗာတ္တသံဘုရားသာနေဆက်ပြန်ပြီးသိတဲ့ဉာဏ်ကဘုရားသာဒီပါတဲ့ဒေဒီအစရှိတဲ့ကိတေတာတွေကသမုဒယသစ္စာသမုဒယတွေရဲ့ချုပ်ရခြင်းညာသိညာကနိရောဓသစ္စာသစ္စာပဏ္ဏချေတစ္ဆေခောလေးရက်လေးရက်နှစ်ချက်မလုံးနဲ့ဒီမှာဒီမှာလေးကောင်းထွက်တော့မှာတစ္ဆေခောလေးရက်တစ္ဆေခောလေးရက်ပုပ္ပလီယုံတတ္တမအောင်မင်းနဲ့ဓမ္မာဥပဒနာရှိွားလေးသိပါရှိွားလေးဓမ္မာဥပဒနာဘယ်လိုအသက်ကြီးနေတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေဉာဏ်ကြီးပါလိတာဒီချိန်ရုပ်တွေနာမ်တွေဝိညာဉ်တွေစိတ်တွေတော့ဘယ်ရတော့မလဲဗျာအဲ့ကြရရုပ်လို့ဩသိယုတ်ဝိရဏခန္ဓာ၅ပါးမဆိုတာမချက်တာအာမငယ်နဲ့ဟုတ်မလားအာမငယ်နဲ့ရုပ်လို့စုံနိုင်ချက်နဲ့ရနိုင်တဲ့ပုဂ္ဂိုလ်များအတွက်လည်းဘုလိုဝမ်းမြောက်ဝမ်းသာကိုပြုပါလေနော်အဲ့တော့တကယ်အသက်ကြီးသွားလို့ဘယ်လိုမှမတတ်နိုင်တဲ့ပုဂ္ဂိုလ်များကတော့တူရှင်းလို့ရင်မှတ်လိုက်တော့ချိန်လဲပေါ်လာရင်လည်းခါလေးနာလာရင်လည်းဘိုက်ကလေးနာလာရင်လည်းခေါင်းလေးခိုက်လာရင်လည်းဒါလေတစ်ချက်လေးပြီးတိုင်းပြီးတိုင်းအဲ့ဒါခန္ဓာပေါ်ဘာရောက်သွားဓမ္မလူပတ္တနာရှိွားလေဟောပြောပါလေဓမ္မလူပတ္တနာဓမ္မလူပတ္တနာရှိွားနည်းလို့လည်းခေါ်တယ်ပြီးတော့ယုဂာနတ်နည်းတဲ့ယုဂာနတ်သမထနဲ့ဝိပဿနာကိုတပြိုင်နက်တွဲလျှောက်တာဟုတ်ပါလားပြီးတော့ဒီနည်းစနစ်ကဒုက္ခပฏิပဒါခိမဝိညာဒုက္ခပရိပဒာကိဗ္ဗဉ္ဇံဒုက္ခပရိပဒာခြံခြံသာသာလဲကျင်ရတယ်ခိဗ္ဗဉ္ဇံဉာဏ်ဉာဏ်ဆန်းဆန်းတရားတို့ရတယ်ဟောခြံခြံသာသာလဲကျင်ရတယ်ဉာဏ်ဉာဏ်ဆန်းဆန်းလဲတရားတို့ရတယ်ခန္ဓာကိုယ်မှာနာရတဲ့တုန်နေကျင်နေကြိုက်တဲ့ခဲတဲ့နေတဲ့သဘောတရားက
ထိုင်နေလဲနေစမှာပဲမတ်တက်ရနေလဲနေစမှာတွားနေရင်လဲနေစမှာလျှောက်နေရင်လဲနေစမှာစားနေရင်လဲနေစမှာရောဒီလောကတရာအလုပ်တွေလုံးနေရင်လဲနေစမှာနိုင်ငံတော်ခန္ဓာတော်ဝန်ခန်းဆောင်နေရင်လဲနေစမှာနေစမှာပဲနော်ဘယ်တော့တော့ပဲလာလာတွားရင်လာရင်ပြီးတိုင်နဲ့ခန္ဓာကိုယ်ကမြက်ကလေးပေါ်လာရင်လဲနေစမှာနောက်ကျလေးပြတ်သွားရင်လဲနေစမှာအောင်းလေးကြိုက်လာရင်လဲနေစမှာအိုက်လေးနာလာရင်လဲမောနိုင်လေနေစာဟာဒါပြလောဘဒေါသမောဟကိလေသာတဏှာစိတ်ဘယ်ကိလေသာစိတ်ကလေးပဲပေါ်လာပေါ်လာဘယ်လိုဆုံးဖြတ်လိုက်နေစာရဲ့ရဲ့ပြောဒီကလုံးကယုံလို့သိပြောတဲ့တရားလို့မှတ်တော့ပါပါဗျာဘုရားရှင်ကိုယ်တော်မြတ်ကြီးလောကလည်းပွင့်လာတာသူတော်ကောင်းတို့ဒီအတိပေးကိုပါပါအခုညာတော်ဘုရားရှင်ကိုယ်တော်မြတ်ကြီးတရားဥဒ္ဓမဆက်ချင်တော့ပိစာဝတိငေါ့ကိုအရင်ဆုံးဟောတဲ့တရားကတခြားတရားလားသစ္စာတရားသစ္စာတရားဟုတ်ကဲ့သစ္စာကဗမာရှိတာပဲဟုတ်ပါဘူးအခုရုပ်တို့ဘုရားဟောတရားဟောသစ္စာတရားပါဗျာသစ္စာတရားဆိုခန္ဓာပေါ်ဘာရောက်အောင်ဟောရောက်အောင်ဟုတ်ကဲ့မိစ္ဆက်ခံရတဲ့ခန္ဓာကြီးကဗာသစ္စာဟောဘာသစ္စာမိစ္ဆက်ပြန်ပြီးတဲ့ဉာဏ်ကအဲ့ဒီမှာပိစာဝတိငေါ့တို့နာကတရားနာဉာဏ်ကခန္ဓာတွေเวทนาญาณนุตตาริณญาณเวทนัตตาญาณุตตระหติเวทนาญาณนุตตาริณทุตตาญาณโกอสิญชอบตะเปญาณัญญาติเวทนัตตาขันธาด้วยตนติภิเรฮ้อได้เนี่ยก็ละขันธาบ่บายอ๋อญาณบายอ๋อนายุณีเตเปสวะกินาอุก็ละขันธาบ่บายอ๋อนาติละญาณบายอ๋อคุณทุกข์ตัวก็ไม่ဘုန်းကြီးကလည်းယောဂီကိုခန္ဓာပေါ်ပါရအောင်။ရအောင်ပါဗျာ။အဲဒီလိုမျိုးကလည်းခန္ဓာပေါ်ပါရအောင်နာမယ်။ရအောင်ပါ။အဲတရားလက်ထက်ကတရားနာမှုတို့မဆမ်းပါ။မှန်ပါဗျာ။ဘုရားလက်ထက်ကတရားနာမှု။တရားလက်ထက်ကတရားနာမှုနဲ့ဘုရားလက်ထက်ကတရားဟောနည်းဗျာ။မှန်ပါ။ရှင်းမလား။ရှင်းပါဗျာ။အဲ့ဒါကြောင့်ပြောတာခိမေသူတိုင်းသစ္စာတရားကိုနာကြည်။မှန်ပါ။ခိမေသူတိုင်းသစ္စာတရားကိုနာတယ်အဲ့တော့ခင်ဗျားတို့မှာသစ္စာတရားကိုနားလည်ပဲခက်လက်ပြီးတော့ဘုရားခင်မှန်ပါဗျာဘယ်ခင်မှန်ပါဗျာဘုရားခင်ကိုမိတဲ့သူမှာသစ္စာတရားနားဝင်ရတာမှန်ပါဗျာရှင်းလားရှင်းပါဗျာပြီးတော့အခုသစ္စာတရားဆိုတာကလည်းဘယ်လိုပွင့်မှသိခွင့်ရလဲမှန်ပါဗျာဘုရားပွင့်မှသိခွင့်ခြင်းဝင်ရတဲ့တရားကိုသာသနာတွင်တရားမှန်ပါဗျာဘာလဲရသာသနာတွင်တရားသာသနာပုံညာတေဇေနာပုံညာဝန္တဘာလာပြီနော်အာနာပေါညာကရယစီပက္ခနိဓမ္မဝိတယံသာသနာပေါညာဒေသိကအကုသောသာသနာတွင်တရားနဲ့လာယောဝိဝေရလေသုတ္တပေါညာဒေသိကအတိယကုသိုလ်ရှိသောအာနုဘောကြောင့်အတိယကုသိုလ်ရှိသောအာနုဘောတဲ့ရှေးဘုံရှေးကံကြီးမားချလို့တစ္ဆာတရားနဲ့တွေ့တာပါဗျာ။ဘေးရှေဘုံရှေကံကြီးမာချတော့ဗာတရားနဲ့တွေ့။သစ္စာတရားနဲ့တွေ့ပါဗျာ။ဘုရားဗာတရားနာနေရ။သစ္စာတရားနာနေရတယ်ဆိုတော့ကဘုံကံမရှိလို့လားရှိလို့လား။ရှိပါဗျာ။ဘေးရုပ်တို့မှာရှေဘုံရှေကံရှိဘူးလား။ရှိပါဗျာ။ရှိပါတယ်ဆိုတာကိုဘုရားတတ်တယ်ဗျာ။ခန္ဓာ။ဘုနာနေတဲ့တရားကဗာတရား။သစ္စာတရားသာသနာပတရားလားသာသနာတွင်တရား။ဘုသူ့ဘုံမှာသိမရ။ဘယ်လိုပွင့်မှခြင်းဝင်ရ။ဘာကြောင့်ဘယ်ရောက်မှမသိခွင့်ခြင်းဝင်ရတဲ့တရားမို့သာသနာ့ပတရားလားသာသနာ့တွင်တရား။ဟုတ်ပါဘူး။အဲ့ဒီသာသနာ့တွင်တရားနဲ့တွေ့ရဘူးလား။တွေ့ရပါဘူး။ဘယ်လိုလိုတွေ့တာလဲ။ဘုံကံကြီးမှလို့။ဘုံကံကြီးမှလား။ဒါကြောင့်မလို့ဩကတပေါင်းညာဒေသိနာဘုံကံကြီးမှလည်းဆိုတာကုသိုလ်ကောင်းမှုများပြားတဲ့ပုဂ္ဂိုလ်ကိုဘုံကံကြီးမှတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။သောတာဂံဘုံကံမကြီးမားခြင်းမူလားကြီးမားပါဗျာဘုံကံကြီးမားခြင်းနဲ့ဆိုရင်ကုသိုလ်ကောင်းမှုများများတော့မှန်ပါဗျာကုသိုလ်ကောင်းမှုများများနေတဲ့ပုဂ္ဂိုလ်ကိုဘုံကံကြီးမားတဲ့ပုဂ္ဂိုလ်လို့ခေါ်တယ်မှန်ပါဗျာအာသူကဆရာဗျာကြီးဘုံကြီးလိုက်တာပါလို့ဆရာဗျာကြီးဘုံကြီးလိုက်တာအလီလာဆရာဗျာကြီးဘုံကြီးလိုက်တာအဘုံကံကြီးမားမှာပေါ့သူကဆရာဗျာကြီးဘာတွေလုပ်နေလဲကြီးနေပါလို့ဆရာဗျာကြီးဘာလို့ပေါ့ဟလာရာဇူရာဇူတိုင်းယုတ်ဒီယုတ်အမျိုးပါတာသာသနာ့အကျုပ်ကိုတတ်တော်ရည်ချမ်းမာရည်ငဲ့ညာတော့မမှုဝဲနဲ့တနိုင်ငံလုံးကဘာအနတ်လက်လက်ပြီးတော့မှကြီးစားတရားရည်အမြဲစင်တိုက်ကျွေးလို့
ရောင်းတဲ့နေရာလောကပြည်သူအကျိုးပြုတဲ့လုပ်ငန်းတွေကလည်းရွေးချယ်စီစဉ်ပြီးလုပ်နေတဲ့ကျေးဇူးရှင်ကြီးတွေဟုတ်ကဲ့လားဒါကြောင့်ဘုံကံကြီးမားတဲ့ကုသိုလ်ကောင်းမှုများပြားတဲ့ပုဂ္ဂိုလ်ကိုဘုံကံကြီးမားတဲ့ပုဂ္ဂိုလ်လို့ခေါ်တာသူတော်ကောင်းတို့ဘုံကံကြီးခြင်းရင်ကုသိုလ်ကောင်းမှုများများပြုအပိတ်ဒရိဋ္ဌကလျာဏိကလျာဏိကုသိုလ်ကောင်းမှုကိုအပိတ်ဒရိဋ္ဌမြန်မြန်ဆန်းဆန်းတွတ်တွဲလက်လက်ထက်ထက်မြန်မြန်ကြိုးစားလက်ကျန်သမ္မာမဘာလာဘာလဲလို့ညံညံဆက်ဆက်တော့လေဣဇေဝကိစ္စာကာတပံကိုစေညမရဏတုဝေနာယိတောကလရန္တိနမဟာသေနိနမေသူနာကိုဗနေဘေချိန်ဘေကလမဘေယောကံတေဘလုတ်သင်မံဘလုတိရောမတိရောဗျာအဲ့ဒါအတေမဟုတ်ကေညာဟုဟာအဲ့အတေမဟုတ်ကေညာဟုဟာအလုံးဘောပေါ်ရလားဟုတ်ပါဗျာသူကံမေနောမှန်ပါဗျာအဲ့တော့ခန္ဓာကပြည့်ပြည့်ရှင်ရညာကမဲ့ပြည့်ပြည့်မဲ့တဲ့လို့ခန္ဓာပေါ်ညာရောက်ရင်နှလုံးသားထဲမှာဗာမရတဲ့ညာမရပါဘူးအဲ့ဒီမှာပဉ္စဝတိငါးအုပ်နဲ့နာကတရားနဲ့ဉာဏ်ကခန္ဓာလက်လို့ကြိုက်ယောဂီလိုရင်ဝါဆုံးလားပြည့်ညစ်မှာဘုရားရှင်ကိုရောမြတ်ကြီးဓမ္မစကဘောဓနာသုတ်တံတစ္ဆာတရားကိုစာဟောတယ်ဝါဆုံးလားပြည့်ကြတရားနေကြတော့အရှင်ကုန်တညာအရင်ဆုံးသစ္စာလေးချက်တရားနဲ့တိပိတော့သောတာပန်တိတေပါတိလေသောတာပန်ခန္ဓာပေါ်မှာရောက်လို့ဘုရားပါဘုရားအဲ့မှာဆက်ဆက်ဆက်ဟောဟောရင်းမှနေပြီတော့မဟာတဂရိတရားမုန်ကုန်တဲ့ဝါဆုလာပြည့်ကြောင့်ငါးရက်နေကြတော့အဲ့မှာပဲစားလို့ဒီငါးဦးလုံးအကောင်လုံးသောတာပန်တိကြအလားရအဲ့တော့တော့ပါတယ်ကြာတော့ပါတယ်ပြီးပြီးတဲ့ကဝါဆုံး၅မိနစ်တော့6ရက်နေကြတော့အကောင်လုံးအဲ့မှာဘုရားရှင်ကိုရောမြတ်ကြီးအနတ္တလက္ခဏာတော့ဟောတာပဲဟုတ်ပါဘူးဗျာအဲ့ဒီမှာအနတ္တတော့လက္ခဏာကြီးဟောလိုက်တဲ့အချိန်မှာပါပဲတော့ပါတယ်ပြီးပြီးတဲ့အရှင်ကိုရောညာအပါမှာပေသဝတိ၅ဦးလုံးဒီတော့ပါမှာတဆင်းတကရကအနာကအနတ္တလက္ခဏာကိုကြီးဟောလိုက်ပြီးရောဖြစ်ပြက်မက်ကြိုက်သစ္စာ၄ချက်ကိုလေကြီးဒီကလည်းစိုက်လဲဆက်ပြီးတော့အကုန်လုံးယဟန်နာဖြစ်တာပဲမှန်ပါဗျာအဲဒီမှာယဟန်နာလည်းဖြစ်ပြီးတော့တရားရှင်ကိုရမတိကအဲဒီမှာအေဟိဘိက္ခုလို့ခေါ်လိုက်တာအေဟိဘိက္ခုဘိက္ခုစေတယံတို့အေဟိနာလောအေဟိဘိက္ခုအခေါ်ခံရတဲ့တစ္စာတရားကိုအဲဒီဆုံးနာကြားဝင်ရတယ်ဆိုတာနှစ်ချက်ရှိတယ်ကြာမှန်ပါနမတိအချက်ကသာသနာတခုခုသောသာသနာမှာဘုရားသာသနာတခုမှာပရိက္ခရာရှင်းပါကိုတူတန်းတယ်မူတဲ့ပုဂ္ဂိုလ်ဒီအေဟိဘိက္ခုအခေါ်ခံဝရတယ်မှန်ပါဗျာပရိဒေယတူကြတဲ့ကျေးဇူးတွေပေါ့ဗျာနော်အဲ့ဒါအေဟိဘိက္ခုအခေါ်ခံတဲ့ပုဂ္ဂိုလ်ဒီပုတုဇဉ်ကအေဟိဘိက္ခုခေါ်ခံဝရဘူးဗျာဟာဘယ်အေဟိဘိက္ခုအခေါ်ခံတဲ့ကအနည်းဆုံးအရဟတမအရဟတကိုပြီးထားတဲ့ပုဂ္ဂိုလ်မျိုးမှန်ပါဗျာဟုတ်လားအဲ့ဒီမှာဒါကဟိုမှာပိသပရိက္ခာကအရဟတမအရဟတကိုလည်းမကြည့်ဘူးလားကြည့်တယ်ဗျာကြည့်တယ်ဒါကြောင့်မလို့ပြောကြည့်လို့သာသနာ့ရဲ့အလိုတူတက်ဖို့လိုတယ်ဗျာမှန်ပါဗျာသာသနာ့ရဲ့သစ္စာပိတိတူပဲပါတယ်လို့သစ္စာပိတိအဲ့တော့သစ္စာပိလိုက်တဲ့အခါကျအေးဘိက္ခုခေါ်ဝင်ရမယ်ပရိက္ခရာရှင်းပါလူခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားကအေးဘိက္ခုဘိက္ခုစေတယအေးဟိလာလုံးလုံးပလိုက်တယ်ဆိုရင်ပဲခုနကပစ္စပတိငါဟုတို့ကဘယ်လိုကရသိဖို့ဗျာအဲ့ဘုသူရတန်ကအနေနာမျိုးရရှိပြီးတကလာနေတာဖယားရှိကိုရမြတ်ကြီးကအဲ့ဒီမှာသူတို့ကအရဟတမအရဟတကိုတီးပြီးဆိုတာတီးလဲတီးပြီးမြတ်စွာဘုရားကအေးဘိက္ခုလို့လဲခေါ်လဲခေါ်လိုက်ရောစံမုတ်စိတ်ခြင်းဆိုပြီးအကုန်လုံးကပြောင်းရှင်းနေတာမှန်ပါဗျာတကယ်အရဟတကသင်္ကန်းကလည်းတော့ဥညုံနေတာတကယ်ရှင်းပါသောပရိက္ခာကအပြည့်ဆုံးပဲတဲ့တော့ဝါရုံ60ရမထေကြီးကဲ့လို့ခန့်ကန့်ညာညာပြီးဟောဥပဒနာကံဆောင်ပိန်ထဲမှာကမဝါစာဖတ်เสียမလို့ပဲနဲ့ကိုယဟန်ဖြစ်ပါလားဟဲ့လားအဲ့ဒါအေးဤဘေကုကဘာမှာပထမဥဆုံးတန်ခါယန္နာပေါ်ထုံးနဲ့နေဟုတ်လားအဲ့ဒါမဟာတက္ကရတရားသုံးခုနဲ့ကဆောင်လာပြီးတော့၆ရက်နေဟာအဲ့ဒါတန်ခါယန္နာပေါ်ထုံးနဲ့နေပဲရှင်းလားရှင်းပါတယ်အားလုံးတော့ပေါ့ရလားဟုတ်ပါဘူးဒါဖြင့်တို့တို့တော်ကောင်းတဲ့ပေစာပတိငါ့ကိုအေးဘိက္ခုခေါ်ဝေးရတယ်နှလုံးသားထဲမှာဗာမယတည်လိုက်တယ်ဗျာဗျာနှလုံးသားထဲညာမယတည်တယ်ဆိုဘယ်ချိန်တည်လိုက်တာလဲမင်းခန္ဓာပေါ်ညာရောက်တဲ့အချိန်ပြောခန္ဓာပေါ်ညာရောက်တဲ့အချိန်ဘာတည်တဲ့အချိန်လဲသစ္စာတည်တဲ့အချိန်
ပါတိတဲ့အချိန်ပါတိတဲ့အချိန်အဲ့လိုဘောပါရလားဟုတ်ပါဗျာဒါကြောင့်မလို့မြန်မာနိုင်ငံဘာဖြစ်တဲ့တကုတ်တနဲ့ပန္နိကာတိပထမဟုသောဘုရားနဲ့တွင်ပွင့်ရတဲ့လူသားပြီးတော့ပထမဆုံးသောဘုရားရှင်ကိုယ်နဲ့ဟောကြားတဲ့သစ္စာတရားလုံးနာကြပြီးတော့ဒွေဝါစိကအရဏဂုံဖြစ်ဗုဒ္ဓဘာသာဖြစ်ခံယူခွင့်ရခဲ့တယ်ဟုတ်လားမှန်ပါဗျာဒွေဝါစိကအရဏဂုံတရဏဂုံပုံမဆိုတာခုနကပြောခဲ့တယ်ပေစာဝတ်ပြီးငါ့ဦးယဟန်ဖြစ်ပြီးမှတန်ခံတရဏကိစ္စမိဆိုတာပေါ်ခဲ့တာမှန်ပါဗျာရှင်းလားမှန်ပါဗျာတော်ကြလားဟဲ့နောက်တကဘယ်ရရှိကိုရမြတ်ကြီးဟိုးဘုရားတို့မစ္စိမပန္နတမဟာပုံမတော့မှာတွားကြည့်လိုက်အဲ့လိုမှမဟာပုံမတော့မှာမြန်မာနိုင်ငံသားမြန်မာနိုင်ငံသားတို့ဘုရားနိုင်ငံတို့မြန်မာနိုင်ငံရဲ့တိတိကျကျပြောကြလို့မကွေးတိုင်းပေါ့ဂတိအထက်ဆက်တော်ရအောင်အောက်ဆက်တော်ရလို့ရှင်းနာပါဗျာအဲအဲ့ဒီဆက်တော်ရအဲ့ဒီနေရာကိုဘုရားရှင်ကိုယ်တိုင်ကြီးလက်ကတော့ကတုဏပရန္တတိုင်းလို့ခေါ်တာတုဏပရန္တတိုင်းလို့ခေါ်တာမြန်မာနိုင်ငံမကွေးတိုင်းပေါ့အဲ့မှာမဟာပုံနာနဲ့သုလပုံနာဆိုတာညီကိုတရားအိန္ဒိယနိုင်ငံကိုပုံရောပုံမှန်သွားဘုံကတော့လဲနေပါလေခေါ်တာပေါ့ဗျာအရာဝါရောက်တဲ့အခါကျတော့ဘုရားရှိခိုးတော်မြတ်ကြီးဟောကြားတဲ့တရားတော်တွေနဲ့နာကြရတယ်။ဟုတ်လား။အဲ့ဒါသုလဘုံနဲ့မဟာဘုံနဲ့အတရားကြီးနာရရတာ။နာပြီးတဲ့အခါကျတော့မဟာဘုံကဘုရားတရားတွေနာကြရတော့ဓမ္မတောင်ဝေကဖြစ်ပြီးတော့မှအဲ့ဒီမှာသင်္ဃဝတ်သူ့ညီဖြစ်တဲ့သုလဘုံကကြင်ကြီးလေးဟာမင်းဒီမျိုးဆိုအကုန်လုံးနာနေတော့မှမင်းအကုန်လုံးမင်းပိုင်တာအကုန်လုံးလိုက်တော့ကိုကြီးကတော့ဘုရားတရားနာတော့ဘုရားထာမမှာရပြန်နေတော့မယ်။ဒါပြန်သင်္ဃဝတ်မဘယားရုံနဲ့ခေါ်ကြတဲ့တရားတွေနာကြမှသာပြီးတော့မှဘာဝနာကမ္မနာအားထုတ်။ဒါပေမဲ့ဒေတာချင်းမတူ၊ယာတိချင်းမတူ၊ဥဒုချင်းမတူ။ဆိုတဲ့အခါကျတော့ဥဒုတပ္ပယအာရတပ္ပယဘောဇနာတပ္ပယကမမြတ်တဲ့အခါကျတော့တရားမှုတရားတွေကဘယ်ဟုတ်ဖြစ်နေ။အဲ့ဒါနဲ့ဟိုဒေတာကလည်းမကိုက်ညီတဲ့အတွက်ဒါနဲ့မဟာဘုံနာဘုရားရှင်ကိုယ်တိုင်ကျေးဇူးချက်တယ်။အရှင်ဘုရားတပည့်တော်ကိုနေပါရတော့ကမ္မနာတရားလေးချင်းနေပြတော်မှာဘုရား။တပည့်တော်ဟိုဒေတာမွေးရဇာတိပြည်တုနာပရဏတမြန်မာနိုင်ငံကိုပေါ့နော်မြန်မာပြည်ကိုပြန်ပြီးတော့ဒီလိုတရားအထုတ်ချင်ပါလေဗျာခရယရှိကိုယ်တော်မြတ်ကြီးကပြည်တယ်အော်သူ့ရဲ့တကယ်ဥပနေတရားပစ္စည်းတာတကယ်မြန်မာနိုင်ငံမှာပဲရှိတာမလားဘုရားကပြည်တော့အမှကပ္ပံပေးခရယစီကကပ္ပံနိနာနေတရားတွေဒီလိုမြန်မာပြည်ကိုပြန်လာပြီးတော့အဲ့ဒီတုနာပရဏတမကွေးတိုင်းပေါ့နော်အဲ့ဒီမှာဆက်လက်ပြီးတော့ပွားများမယ်အထုတ်လိုက်တာအမှပြည့်ပြည့်ညီမုံစုံတော့မှရဟန်းလေယဟန္တာလည်းဖြစ်ပြီးတော့ဘုရားရှင်ကိုရမြတ်ပြုအဲ့မှာမဟာပုံနာယဟန္တာကဘုရားကိုရှောက်တာအရှင်ဘုရားမြန်မာနိုင်ငံကိုကြွရတာနာပြုတော်မူပါဘုရားတို့ဘုရားရှင်ကိုရမြတ်ဒီဇရဒဘိကဝေဇာရိကံဒေဒေတာဘိကဝေဓမ္မံမြတ်စွာဘုရားရှင်ကိုရမြတ်အိန္ဒိယနိုင်ငံကနိုင်ငံခြားကိုစားတည်ပြီးတော့မှတာနာပြုတာမြန်မာနိုင်ငံရဲ့ဆုံးပဲအဲ့ဒါခုနကခဝဲတဲ့တဲ့ဟာလေးလေးရောင်ရည်မျက်စွာမြန်ကြီးတို့ထဲလိုက်တယ်ဟာလေးကကျောင်းတော်ကြီးတို့ဆောက်လိုက်တယ်ဘာလဲဘုရားကျောင်းနေနေတာမဟုတ်ဘလားဘုရားကြီးလည်းအများကြီးတို့ထဲကကျောင်းနေသတိထားအနာဂတ်မျိုးဆက်တဲ့ကလေးတွေနဲ့တကွာကိုယ်နှလုံးသားမှာသစ္စာတည်တဲ့ဉာဏ်မျိုးကလေးတွေရဲ့နှလုံးသားကိုဘာသာရင်ကျင်းမှုအပွဲအနစ်စာရိတ္တပညာမြတ်မားရေးဆိုတဲ့ဓမ္မစကုရေချိလိမ့်မှာဓမ္မသင်္ကန်းနေရအောင်မပေးနိုင်ဘူးဆိုရင်နောက်တစ်ချိန်ရအောင်ရမျက်စွာပြန်လဲမြေခါပါမယ်မှန်ပါဗျာရှင်းလားမှန်ပါဗျာကိုယ်ကလေးမှရှိတဲ့အကြောင်းတွေကိုရန်ကုန်ရွှေကုန်မယားကြီးကိုမြေခါသွားမယ်မှန်ပါဗျာကိုရှင်ကမှပုံစံပြထားတာအိမ်ရနိုင်ငံသွားကြည့်မယ်မှန်ပါဗျာဟမ်အာကိုနိုင်ကိုဌာနရေလေးမောင်း၈000လေးတော့ရေကံမောင်း၈000လေးတော့စေဒီပေါင်း၈000လေးတော့တကယ်လည်းအတော့ကမင်းကိုယ်တိုင်ကိုယ်တိုင်နဲ့ကွာကြည့်ခုချက်ပြည်တိုင်းပြည်သားဘော့စနီးယားအာဖဂန်နစ္စတန်ရှေ့ပါကစ္စတန်နောက်ပါကစ္စတန်ကွာကြည့်လိုက်စမ်းအကုန်ပြားပြားကိုယ်ကုန်ပြီဘုရားကလည်းပျောက်သွားပြီမှန်ပါဗျာအဲ့ဒါနှလုံးသားမှာဘာမရမတည်နိုင်လို့ဉာဏ်ဘရားမတည်နိုင်လို့မှန်ပါဗျာရှင်းလားအမေတို့အမေတို့ချင်းနဲ့သူနဲ့ရင်းပြီးပြီးဆောက်တာတဲ့ဒီဖြစ်သာတိကအစောင်းတွေအရှင်ကတည်တတ်ဖို့ဆိုရင်နှလုံးသားမှာဗာဗျာတည်ရပါဘုရားပါဘုရားပါဘုရားဒါကြောင့်နှလုံးသားဝယ်ခရာတည်ရှင်းလားအားလုံးဘောပါရလားဟုတ်ပါဘူးနှလုံးသားမှာဘုရားတည်နိုင်မှသူတော်ကောင်းတို့ပုံပုံတို့တကယ်ဘုရားကိုချီးမွမ်းဆက်ရရောက်မှာနော်ဟုတ်ပါဘူးအားလုံးဘောပေါ့ပြီနော်ဟုတ်ပါဘူးဒါကြောင့်တည်တတ်ဖို့ဆိုတာကမှ
ကိုကိုယ်တိုင်လည်းသစ္စာပြီးအောင်ကြိုးစားတာသမီးလေးတွေကိုလည်းပဲဒီဘာသာရေးကိုရေးစတဲ့အပြင်အချိန်ကတော့တရားတွေနားလည်တော့သင်ကြားပေးနေတဲ့ဓမ္မစကားလို့ရေးချင်တယ်မှာဓမ္မသင်္ကန်းတို့တို့ကွန်ကရစ်တို့မြောင်းတို့ပါကြုံးတော့ကိတတရာဖော်ဒေးရှင်းကနေသင်ကြားပြီးတော့ရေးချင်တယ်မှာဓမ္မသင်္ကန်းတို့ရှိဘူးလားရှိတာပဲဒါကိတတရာကဘုန်းကြီးတို့ကြီးပေါ်ပြောပြန်နော်နော်ဒီမှာလည်းဆရာတော်တွေကဓမ္မစကားသင်္ကန်းတွေပူဇော်မှာကလေးတွေကိုပူဇော်တမ်းပါဟုတ်လားဆရာတော်တော်တော်များကလည်းများများကြီးကိုဥဆောင်ပြီးတော့မှသင်ချာပို့ချပေးရမယ်ဒီချင်းဒီမှာလို့နော်ဓမ္မကလည်းဒီကလေးရဲ့နှလုံးသားလေးကိုညံပေးတဲ့ထားနိုင်မှဒုစောက်ခဲ့တဲ့စေတီပထုကျောင်းကံကိုဒီကလေးကပြန်ပြီးကာကွယ်ထိမ့်သိမ်းစောင့်ချောက်ပေါ်ရမှာပေါ့ပါပါဘုရားဝန်တော်စီလံတိတ်ကေဒါယဆံအနုဒတတိဆိုတာကိုအမျိုးဘာသာသာသနာနဲ့စိတ္တရာဟာရီဥပဒကစီတော်ရုပ်ွားတယ်လို့တည်ထားကိုယ်ဝင်ပြီလားအရာတွေကိုပြန်လဲအရှိကန်တည်တန်းလို့ဆိုရင်ဟဲ့အနာကမျိုးသက်တဲ့လူငယ်ရဲ့နှလုံးသားထဲမှာဘာများတယ်ဘုရားဘုရားဒုက္ခရောကောင်းနေတဲ့ဒီဘက်ကတည်ပြီးရင်အပယ်လေးကိုရောက်ချင်မလားဟဲ့ဒီဘက်ကတည်ပြီးခွင့်ပြုချင်မလားဟဲ့ဘုရားဘုရားအချို့ကမတည်ဘူးစဉ်းစားနေတာခွင့်ပြုရင်ကောင်းမလားမကောင်းဘူးကောင်းတယ်စင်သားလေဟဲ့သူနာကောင်းတို့ဒီဘက်ကတည်ပြီးခွင့်ပြုချင်မလားအမကြီးကြီးရဲ့နှလုံးသားမှာဗာဗျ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 ာညံပြရတယ်ညံပြရမတင်နိုင်ပုံမှန်ကြည့်တာကဒီကလည်းပဲဒီနိုင်ငံကမှရှိနေတယ်အီရန်ဒီကတော့ဘော့စနီးယားနဲ့အာဖဂန်နစ္စတန်နဲ့အဲ့တော့ဘုံတားမှာနိုင်တယ်မှန်ပါဗျာဟုတ်လားဟောအာဖဂန်နစ္စတန်ကတော့တာကြည့်ပါလားအာဒီကလည်းတာလီဘန်နဲ့ခါနဲ့ခြားလေလားများကဲရုပ်ွားနဲ့ရက်တော်မူပေါ်မျိုးခါလေတာလီမှာစစ်တွေးကြတယ်လေအစ္စလာမ်စ်တွေကဟန်တကလည်းလောင်ချနဲ့ထုတ်ပြတာခိုင်းစစ်စစ်ရင်းနဲ့မချရောဗျာမှန်ပါဗျာဝေးကြီးအဲ့ဒါနှလုံးသားထဲမှာဗာမရမတည်နိုင်ဘူးရှင်းတယ်နော်ဘယ်တားကြောင့်လဲလူကြီးလူငယ်ကိုယ်ကလေးကတည်းကဓမ္မတွေကိုကြုံသုံးဆုံးတော့ဘုရားတို့ကျေးဇူးဆက်ပါလေမှန်ပါဗျာအဲ့ဒါအလုံးနှလုံးသားထဲမှာဗာမရတည်ရမှန်ပါဗျာအဲ့ညံရတဲ့ပါးစပ်နဲ့တည်လို့ရမလားမရဘူးဘယ်လိုခံလာပါဘာရောက်တော့ကျင်းနဲ့ပေါ်လာရင်လေဆေးဆက်ပြအောင်နာလေးပေါ်လာရင်ဆေးဆက်ပြနာနာလေးပေါ်လာရင်ပူလာလေးပေါ်လာရင်ဒီဘယ်လိုလဲဆက်ခံရလားဟုတ်ကဲ့မဆက်ခံရတဲ့ကံနာကြီးကမတက်စားဒီကိစ္စဒီဘာလဲဒိဋ္ဌိအစရှိတဲ့ကိလေသာလေးကတို့ရကိစ္စသမုဒယရရဲ့ချုပ်ရငြိမ်းရတိမ်းရကဒီဟောတာကိစ္စကိစ္စမနေချေရှင်မဆင်းလားဒါကြောင့်ခဏဟောပေးလိုက်တဲ့နှလုံးသားဝယ်ဖရာတေဆိုတဲ့တရားတော်ကိုနားကြမှတ်သားပြီးရှင်တော်မြတ်ဗုဒ္ဓရဲ့အဆုံးအမကပ္ပငြိမ်းချမ်းရေးဓမ္မအတိတရားများအရှိကတည်တတ်နိုင်ရေးအတွက်နှလုံးသားမှာဖရာတည်နိုင်အောင်ကြိုးစားပြီးပွားများအထောက်ကြပါစို့လို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်စို့ဗျာစေတုံးကိုဆောင်ရွက်ပြည်တော်ဆင်းရဲနေရဓမ္မဒါနလူရှင်များမှာနှလုံးသားဝယ်ဖရားတည်းတည်ဟူသောတရားဓမ္မများကိုချီးမြှင့်ပေးပါတော်မူသောဆရာတော်မထေရ်များတည်းအားဓမ္မကုသနှင့်တရားတော်ဝယ်ဆက်ကလူနာသွားရန်ဖြစ်ပါရဲ့ဗျာတူရဘာသာကြောင့်ဆရာတော်ကြားရဲ့တတိယကာရမအဖြစ်ကျွန်တော်တို့ကျောင်းတကာကြီးဥလားချင်းမှာဆောင်ရွက်ပေးပါရန်မြေသားရပန်းကြားပါလေတောင်တကာကြီးလာတွေ့ဆင်မလို့ကြောက်ရွံ့နေရာကြီးနေပါရန်ဒေသစွာပန်းကြားပါလေ